ဒီနေ့ကတော့ stress management stress ဆိုတာ stress ဆိုတာဘယ်လိုပြောမလဲစိတ်ဖိစီးမှုပေါ့ဟုတ်လားအဲ့ဒါစိတ်ဖိစီးမှုဆိုရင်လူတိုင်းတိတ်သဘောပေါက်ဖို့မလွယ်ဘူးတင်တယ်ဒီလိုဘယ်လိုဟာမျိုးတွေဖြစ် stress ဆိုတာမွန်းကျက်တာစိတ်ရှုပ်တာအသက်ရှူကြအသက်ရှူကြက်တာဖိအားတွေပိဿသောဘတ်တဲ့ဆိုရင်ဒီလိုဘာတွေဖြစ်မလဲအာသောကပရိဒေဝဒုက္ခဒေါမနတဥပါယသဟုတ်လားမှန်ပါတယ်အဲ့ဒါတွေပဲလေ sorrows ပေါ့ anxiety တို့ anger တို့ဒါတွေကိုဒီလိုစိတ်ဖိစီးမှုလို့ပြောတာပဲအဲ့ဒါတွေကတော့အင်္ဂလိပ်စာတော့ဒါချိုးပြီးပြောလိုက်တယ်ပေါ့လေပါဠိတာပြီးလောက်လဲသူကအသေးစိတ်မပြောနိုင်တယ်ဆိုတဲ့အခါကျတော့သူ stress လို့ပဲတခုပြောတယ်နောက်တခြားသုံးတဲ့ depression တို့ဘာလို့လဲသုံးပါတယ်အဓိကတော့ဒီလို stress လို့ပြောလိုက်ရင်သိတယ်ဒါကြောင့်ဒီလို MBS ဆိုရင် mindfulness based stress reduction ပေါ့နော် mindfulness ကိုအခြေခံပြီးတော့ stress feeling တွေကို stress တွေကို short ချတာပေါ့အဲ့ဒီပါပြီးစီမှုလို့ရှင်ပြားတို့အကြမ်းမြင်တော့သိထားကြမယ်ထင်ပါတယ်ဒီနေ့အဲ့ဒါကိုဒီလိုအသေးစိတ်လေ့လာကြမှာဗျာခေါင်းစဉ်လေးကနေသာဖတ်ပါဗျာစိတ်ဖိစီးမှုဆိုတာဘာလဲစိတ်ဖိစီးမှုဆိုတာဖြစ်ပေါ်နေတဲ့လက်ရှိပြစ္ဆုတ်ပံခြေနေမှာဖြစ်ပေါ်နေတဲ့ဒါကဖြစ်မယ်လို့ထင်တဲ့ဟာမရောက်သေးဘူးစံပွဲအောင်မမလားပေါ့ပြန်ရင်အခုဒီကပြန်ရင်သွားရေးလိုက်ဆင်မပြေပါမလားဆိုတာမျိုးတွေပေါ့ဖြစ်မယ်လို့ထင်တဲ့ဟာတွေပေါ့ပြောင်းလဲမှုတွေတနေရာနဲ့နေရာပြောင်းလာပြီးအိမ်ပြောင်းတာဘာပြောင်းတာယာရုပြောင်းတာအမျိုးမျိုးရှိလိမ့်မယ်နောက်တစ်ခါဆုံးရှုံးမှုတွေဒါတော့ရှင်များဆုံးရှုံးမှာတော့ဒါတော်သေးကြတယ်ချင်းချောက်မှုတွေနော်ချင်းချောက်ခံနေရတဲ့ဟာတွေပေါ့ဗျာနောက်တစ်ခုကဖိအားပေးခံနေရတယ်အလုံးနဲ့ပတ်သက်တာမျိုးဖြစ်စေပတ်ဝန်းကျင်နဲ့ပတ်သက်တာဖိအားပေးခံနေအဲ့ဒါတွေကိုယ့်ရဲ့ခန္ဓာကိုယ်နဲ့စိတ်နှစ်ချက်ပြစိတ်ဖိစီးမှုပုံစံကြည့်ရမှာနှစ်ချက်ကြည့်ရကိုယ်ရောစိတ်ပါသူကပုံစံတွေထင်ရှားလိုက်ခန္ဓာကိုယ်နဲ့စိတ်ကနေတုံ့ပြန်နေတာတွေကိုဘာလို့ခေါ်လဲစိတ်ဖိစီးမှုလို့ခေါ်တယ်ခန္ဓာကိုယ်နဲ့စိတ်ကရှင်ဖိစီးမှုဝင်လာရင် auto mind ပဲ auto reply လုပ်မယ်ချက်ချင်းသူကနေတုံ့ပြန်မှာပဲဘယ်လိုမျိုးတုံ့ပြန်မှုတွေဖြစ်မလဲဆိုတာဒီလိုဆက်ပြီးလေ့လာစိတ်ဖိစီးမှုဆိုတာဖြစ်ပေါ်နေတဲ့တော့ဖြစ်မယ်လို့ထင်တယ်ပြောင်းလဲမှုတွေဆုံးရှုံးမှုတွေချင်းချောင်းမှုတွေဖိအားပေးခံနေရတာကိုယ့်ရဲ့ကိုယ်နဲ့စိတ်ကနေတုံ့ပြန်နေတဲ့ဘောတရားတွေကိုဘာလို့ခေါ်လဲစိတ်ဖိစီးမှုလို့ခေါ်ပါတယ်ပေါ့နော်ဒီအဖွင့်လေးတစ်ခုထပ်ဖတ်ကြည့်ပါဦး There is no definition of stress that everyone agrees on လူတိုင်းသဘောတူထားတယ်စိတ်ဖိစီးမှုဆိုတာဒါပဲကွာလို့အဲ့လိုတစ်မျိုးတစ်ဖုံတော့နှစ်မျိုးသုံးမျိုးဒီလောက်အတိအကျလူတိုင်းနဲ့လူတိုင်းပြောတဲ့ဟာစိတ်ဖိစီးမှုဆိုတာဒီသဘောတွေပဲလို့အဲ့လိုမျိုးအတိအကျဖွင့်ဆိုထားတာတွေကတော့မရှိပါဘူးတဲ့ What is stressful or one person may be pleasurable or have little effect on others တချို့ပုဂ္ဂိုလ်ကစိတ်ဖိစီးမှုကပြောစရာကောင်းတယ်အခီးသွားရတာမယ်သူအိတ်မပြောတော့ခီးသွားမှာမဟုတ်လေပြောစရာကောင်းတယ်ဟုတ်လားဟိုမင်္ဂလာဆောင်ရမယ်ဒါရှင်များတို့မသိဘူးအဲ့တော့မင်္ဂလာဆောင်ဦးတဲ့သူတွေမေးကြည့်ပါလားအမျိုးမျိုးရှိအောင်ပြောတဲ့သူလည်းပြောမယ်တချို့လည်းသိတဲ့တွေရရင်လည်းရပါတော့အဲ့တော့တရားနဲ့တရားမတူဘူးဆိုတဲ့ဟာပြောတာလုပ်ငန်းတစ်ခုတည်းဆိုမှတော့မနဲ့သူတို့ရဲ့ခံစားချက်တွေကမတူဘူးတချို့ကြတော့ပြောမယ်ဒီကိစ္စနဲ့ပတ်သက်တချို့ကြတော့စိတ်ဆင်းရဲတာမျိုးတွေလည်းဖြစ်နိုင်တယ်ပေါ့ all react to stress differently ပေါ့အဲ့ဆိုစိတ်ဖိစီးမှုတွေကတရားနဲ့တရားမတူကွဲပြားတဲ့ပုံစံလေးအနေနဲ့ထင်ပေါ်နိုင်တယ်ပေါ့ချင်းချုပ်ပြောရမယ်ဆိုစိတ်ဖိစီးမှုဆိုတာတယောက်သဘောတူထားတဲ့ပုံစံတူမျိုးမဟုတ်ဘူးတချို့ကြတော့ဒီကိစ္စတစ်ခုကပြောစရာတချို့ကြတော့စိတ်ဆင်းရဲစရာအပင်ပန်းစရာဖြစ်နေတယ်အဲကြောင့်မတူကွဲပြားတဲ့ပုံစံတွေနေနဲ့ရှိနေတယ်ပေါ့စိတ်ဖိစီးမှုဆိုတာတွေကစိတ်ဖိစီးမှုဆိုတာက stress ကိုလေ့လာတဲ့အခါ stress ဖြစ်စေတဲ့အကြောင်းတရားတွေပေါ့ stress ရဲ့ပစ္စယပေါ့အကြောင်းတရားပေါ့ဗျာနော် stress ဘာကြောင့်ဖြစ်လဲ stress ကသူကအကျိုးဗျာ stress ကအကြောင်းမဟုတ်အကျိုးတရားပေါ့အဲ့ဒီအကျိုးတရားကအကြောင်းတရားမှုရှိလိမ့်မယ်ဘာအကြောင်းတွေကြောင့်လဲအဲ့ဒီအကြောင်းတွေကို stressor လို့ခေါ်တယ် stressor ဒါကြောင့် stress နဲ့ stressor နဲ့မတူဘူး stress ကအကျိုးတရား stressor ကအကြောင်းတရားဒီ stressor တွေကြောင့်ဒီ stress တွေပေါ်တယ်ပေါ့စိတ်ဖိစီးမှုဖြစ်စေတဲ့အရာများခေါင်းစဉ်လေးနဲ့စဖတ်ပါဗျာစိတ်ဖိစီးမှု stress ဖြစ်စေတဲ့အရာတွေကို stressor လို့ခေါ်ပါတယ်လူတွေတွေ့မြင်ထိတွေ့နေရတဲ့အကြောင်းအရာတွေဖြစ်ပျက်တွေအခြေအနေတွေနေရာတိုင်းကစသည်လူတော်များများဟာဒီအကြောင်းအရာအဖြစ်အပျက်တွေကိုခြေခံပြီးတော့ stress တွေဖြစ်နေကြပါတယ်အခြား stress ဖြစ်စေတဲ့အကြောင်းအရာ stressor တွေလည်းရှိနေပါတယ်လူတွေကတွေ့မြင်ထိတွေ့နေတယ်ဒါတချို့ကဒီမွေလေးမြင်လိုက်တာနဲ့ပါပဲကြောက်တယ်
တချို့ကခွေးလေးတွေမြင်တယ်ဒီခွေးတွေကြောင်နေနေဆိုရင်ဗာလဲအလက်ချစ်တွေတောင်ဖြစ်တယ်တချို့ကျတော့အဲ့ခွေးတွေကြောင်နေနေအတူတောင်အိတ်နေကြတယ်စနေကြတယ်နော်သူများခွေးတွေကြောင်နေတဲ့အတူတူနေတာနဲ့တင်ဘေးကနေ stress ဖြစ်နေတဲ့ပုံကိုယ်တွေလည်းရှိတာပဲချို့တရားထိုင်ရတာတချို့ပြောတာပေါ့တရားအားထုတ်တဲ့သူတွေပေါ့တရားအားထုတ်ရတဲ့အေဂျင့်မှုကိုသိတဲ့ချို့တရားထိုင်ရမှာသေးလောက်အောင်ကြောက်ဟုတ်လားအလုပ်တော့ခိုင်းမှာတရားတော့မထိုင်ခိုင်းမှာနဲ့ဆိုတော့ဖြစ်တယ်နော်အဲ့ဒါပါလေဆိုတော့ stress တွေပေါ့ဗျာလူတွေတွေ့မြင်ထိတွေ့နေရတဲ့အကြောင်းအရာတွေဖြစ်ပျက်တွေအခြေအနေတွေနေရာထိုင်ခင်းစားရတွေကိုအခြေခံပြီးတော့ stress တွေဖြစ်နေကြပါတယ်တဲ့အဲ့တော့တခြား stress ဖြစ်စေတဲ့အကြောင်းတရားတွေလည်းအများကြီးရှိနေပါတယ်ဆိုတော့ဘာတွေလဲဆိုတော့လေ့လာအခြေခံအဖြစ်တော့ stress ဖြစ်စေတဲ့အကြောင်းက type of stress 2မျိုးပဲရှိပါလိမ့်3မျိုးခွဲတာတွေလည်းရှိတယ်ထားတော့2မျိုးပဲဒီလိုလေ့လာကြစိတ်ဖိစီးမှုပုံစံများခေါင်းစဉ်နေစဖတ်ပါအောင်ဗျစိတ်ဖိစီးမှု stress မှာပုံစံ2မျိုးရှိပါတယ်ကိုယ်ရင်းစိတ်ဖိစီးမှုနဲ့ပြင်ပစိတ်ဖိစီးမှုကိုယ်ရင်းစိတ်ဖိစီးမှုတွေက internal structure လို့ခေါ်ပြီးတော့ပြင်ပကနေဖြစ်ပေါ်လာတဲ့စိတ်ဖိစီးမှုတွေကြတော့ external structure ပေါ့ဗျာအတွင်းအာယတနာအပြင်အာယတနာခွဲလို့ပေါ့လားစိတ်ဖိစီးမှုလည်းအဲ့လိုပဲဒီလို2မျိုးခွဲခြားပြီးတော့လေ့လာပါဗျာအတွင်းစိတ်ဖိစီးမှုရဲ့ပြင်ပရဲ့လုံတော်မှုတွေကြောင့်ဖြစ်ပေါ်လာတဲ့စိတ်ဖိစီးမှုတွေရဲ့ဆိုပြီးတော့2မျိုးရှိပါတယ် internal stressor နဲ့ external stressor ဒါစိတ်ဖိစီးမှုကိုဖြစ်စေတဲ့အကြောင်းရင်းကကိုယ်ရင်းကလည်းဖြစ်တတ်တယ်ကိုယ်ရင်းအကြောင်းတရားတွေကြောင့်ဖြစ်တတ်တယ်ပြင်ပရဲ့ဖိအားတွေကြောင့်လည်းဖြစ်တတ်တယ်ဆိုတဲ့2ချက်ကိုလေ့လာအဲ့တော့နံပါတ်1ကကိုယ်ရင်းစိတ်ဖိစီးမှု internal stressors internal stressor ခေါင်းစဉ်တွေဖတ်ပါဦးကိုယ်ရင်းစိတ်ဖိစီးမှုကိုယ်ပိုင်ဘဝရွေးချယ်မှုများမိမိကိုယ်ကိုအစိုးမြင်ခြင်းထောင်ကျနေတဲ့စိတ်အာရုံများပင်ကိုယ်စရိုက်အမှုခြင်းများငွေကြေးချုပ်တက်ခြင်းမိသားစုအခြေအနေ lifestyle of choice ဘုန်းကြီးဝတ်မိတာတော့မှားပြီထင်တယ်ဒါမျိုးတော့ lifestyle of choice ဟုတ်လားဘုန်းကြီးဘုံပြတဲ့ပြောနေလေဟုတ်လားဒီဘဝတော့ဒီမြတ်နေပါဆိုတော့တခုခုဆိုတော့အဲ့လိုပဲပေါ့အိမ်အောင်ကြတဲ့သူတွေအိမ်အောင်ကြတာမှားပြီပေါ့တချို့လူပြိုကြီးနေတဲ့သူတွေလူပြိုကြီးနေမိတာမှားပြီပေါ့ဘာဖြစ်တာဒီ lifestyle choice လွဲမှားတယ်လို့သူကသူယူဆထားတာပေါ့သူကိုယ်တိုင်ရွေးချယ်ခဲ့တဲ့ဘဝလမ်းအဲ့ဒီပုံမှာသူကဘာဖြစ်တယ်လို့ထင်တယ်မှားပြီလို့ယူဆတာပေါ့အဲ့ဒီခါမျိုးမှာဘဝရဲ့ရွေးချယ်မှုတွေကြောင့်တခါတည်းကျတော့အလုပ်တစ်ခုအလုပ်ကောင်းတယ်ဆိုပြီးဝင်လိုက်တာဟာဖိအားများလိုက်တဲ့အလုပ်ဟုတ်လားအမြဲတမ်းတွေးနေရတာသေပဲသေချင်တော့တယ်ခေါင်းတွေကွဲတော့မှာပဲဆိုတာမျိုးတွေပေါ့ဒါကိုရွေးချယ်ခဲ့တဲ့အလုပ်ပေါ့အဲ့ဒီအလုပ်တွေပေါ်မှာ lifestyle of choice ဘာရွေးချယ်မှုပုံစံတွေကြောင့်လည်းဖိစီးမှုတွေဖြစ်ရတယ်ပေါ့ဒါကြောင့်တို့ဖိစီးမှုဖြစ်တယ်ဆိုရင်အဲ့ဒီ anxiety ဖြစ်စေတဲ့အကြောင်းတရားတွေ stress ဖြစ်စေတဲ့အကြောင်းတရားတွေကဘာတွေလဲလို့ကိုယ့်ကိုသိအောင်ပြ self-awareness လို့ပဲအဲ့ဒါမသိဘဲနဲ့ရှင်များတို့ဖြည့်ရှင်းလို့မရဘူးဖြည့်ရှင်းလို့မရတဲ့အခါဘဲသွားတယ်ဗေဒင်မေးနှက်မေးပေါ့ဗျာအစဉ်ပြေနေလို့ပေါ့ဟုတ်လားရှောက်သွားကြတာလေအမှန်မှာအဲ့ဒါတွေကပြင်ပကနေဖြည့်ရှင်းပေးလို့ရတဲ့အရာတွေမဟုတ်ဘူးကိုယ့်ကိုဖြည့်ရှင်းရမယ်ကိုယ့်ကိုဖြည့်ရှင်းတဲ့ဆိုတဲ့နေရာမှာဘာအရေးကြီးလဲဆိုတော့ self-awareness ဖြစ်ဖို့အရေးကြီးတယ်ဒါကြောင့်မြတ်စွာဘုရားရှင် mindful ဖြစ်အောင်လုပ်တတိပဋ္ဌာန်နဲ့နေရာဂသိတ်တွေဖြစ်နေသလားဒေါသသိတ်တွေဖြစ်နေလားမောဟသိတ်တွေဖြစ်နေလားနော်ပြန့်လွင့်တဲ့စိတ်တွေဖြစ်နေလားစုံနေတဲ့စိတ်တွေဖြစ်နေလားစုံနေတဲ့ဟုတ်လားအဲ့တော့တန်ခိတ္တလို့ဆိုတာဒါစုံနေတဲ့စိတ်တွေပေါ့ဒီစိတ်တွေကဒါ stress ဖြစ်နေတဲ့စိတ်တွေလို့ပြောအောင်နော်အလုံးတန်စုံနေတဲ့ဖိအားတွေဖြစ်နေတယ်ဖိအားတွေနဲ့လည်းမထူနိုင်ဘူးဆိုတဲ့ဟာမျိုးစိတ်ဓာတ်နုပဒနာမှာပြောထားတယ်ဝေဒနာနုပဒနာမှာပြောတဲ့ဒါဒေါမနတဝေဒနာဆိုတဲ့သဘောမျိုးတွေပေါ့နော်အဲ့ဒီဟာတွေကိုတို့ကအကဲခက်လေးလာတယ်အဲ့လိုလေးလာမှငါရဲ့ဘဝရွေးချယ်မှုပုံစံလေးကြောင့်ဖြစ်တာလားဒါဆိုရင်ဒီဘဝရွေးချယ်မှုပုံစံနဲ့အတူဝါသနာပါတဲ့လုပ်ငန်းတွေဘာတွေတွဲလုပ်တင်လဲနော်ဘယ်လိုမျိုးဆိုရင်ဘဝရဲ့ထွက်ပေါက်အနားယူစရာလေးတွေခုရှိမလဲပေါ့အဲ့တော့လူတွေကအဲ့ဒါကိုမရှာတတ်တဲ့အခါနောက်ဆုံးပါတော့ခက်ခဲရှိလာရင်ကိုယ့်ကိုယ်တတ်သိမယ်ဆိုတာမျိုးပေါ့လက်ရှိအခြေအနေကဒီမျိုးတို့မှာဘဝရွေးချယ်မှုပုံစံရှိမရှိမြန်မာနိုင်ငံလုံးရမ်းရှင်လူပြည်သူအားလုံးပြင်ပနေကြဒါညင်းစရာမရှိဟုတ်လားအခုချိန်မှာအလုပ်ကိုင်းစီးပွားတွေဘာမကောင်းဘူးရှင်များတို့အခုအရေးကြီးတာချင်းတော့မသေးဘူးပဲဒါအရေးကြီးဆုံးပဲမသိအဆင်ပြေတယ်ကျန်တာဘာသိမျောလင့်မနေနဲ့ဟုတ်လားနော်ဘုန်းကြီးတွေလည်းတရားမဟောအောင်နော်လူတွေကဓမ္မတွေလည်းစီးပွားရေးလို့မကောင်းဘူးဒါကတော့ကာလဝိပတ္တိကိုဗျာဘာကြောင့်ညာကြောင့်ဆိုတာတဲ့ကာလဝိပတ္တိနဲ့ဒီလိုလိုကန်နေစိုက်ထိုက်မြဲကြီးကျုံလာတာဟုတ်လားဗျာနော်အဲ့ဒါဆိုတော့ကဲနံပါတ်1စိတ်ဖိစီးမှုဖြစ်တဲ့အကြောင်းအရာတွေကနံပါတ်1ကိုယ်ပိုင်ဘဝရွေးချယ်မှုပုံစံတွေကြောင့်ဖြစ်တယ်နောက်တိုင်း negative self talk ကိုအဆိုးမြင်တယ်
ငါဒီစီးပွားရေးလောက်တာညံ့လိုက်တာလူမှုဆက်ဆံရေးမှာတော်တော်အားနေတာပဲစကားပြောမတက်ဘူးငါဒီစာတွေကြက်လို့မှတ်လို့လည်းမရဘူးဇံပွဲတွေလည်းဖြေလို့မအောင်ငါမိတ်ဆွေလည်းမရှိပါဘူးအရင်တော့ပြည်လေတော့ငါမိတ်ဆွေလို့ထင်ခဲ့တယ်အခုမိတ်ဆွေလည်းမရှိဘူးငါကလူတွေကိုမဆက်ဆံတတ်တာဘု து ပြေပြောနေကိုပြေပြောနေတာအတ္တနုဝါဒဘေးဆိုင်နေကိုအမြဲတမ်းပြစ်တင်နေဟုတ်ဘူးလားဗျာနော်အဲ့ဒါဖြည့်ရှင်းစရာနေလဲတစ်ခုတော့မဟုတ်ဘူးဒါပေမဲ့အဲ့ဒီကိုပြစ်တင်နေတာဒါဒီပြောလို့ retreat လုပ်တယ်ပေါ့ပြန်ပြန်ပြီးကိုပြန်ပြန်ပြီးတော့ release ပေါ့ပြန်ပြန်ပြီးကိုဒီအဆိုးတွေနဲ့ negative sex negative view တွေနဲ့ကိုပြန်ပြီးတော့ဒီမှာ negative self talk ကိုပြန်ပြီးအပြစ်တင်နေတာပေါ့ဗျာအရာစကားနဲ့ပြောရင်အဲ့ဒါတွေကိုသတိထားရမယ်ငါကိုပြန်ပြီးအပြစ်တင်တာတွေများနေလားဒီကြရင်အဲ့ဒါတွေများရင် stress တွေကများလာမှာပဲဘာလို့ stress ဖြစ်စေတဲ့အကြောင်းတရားတွေကိုဒီလိုတော့စဉ်းစားမိနေတာဟုတ်တယ်မလားဗျာအဲ့ဆိုဝိတ္တသုံးပါးတဲ့ဆိုဘာဝိတ္တဖြစ်မှာဗျာပါဒဝိတ္တတို့အဝိဒဝိတ္တတို့ဒီလိုတွေဖြစ်မှာပေါ့ဟုတ်ဘူးလားကဲနောက်တစ်ခုပြောတော့ mind trap ဖြစ်နေတာစိတ်ကထောင်ကြတယ်ဒီအာယုံနဲ့မထွက်နိုင်ဒီအစိုးအာယုံကိုအမြဲတမ်းပြန်ပေါ်တယ်ပေါ်မဲ့ထင်ပါတယ်အမှားလုပ်ခဲ့မိတဲ့အခါနော်အခက်ခဲတဲ့ကြုံရတဲ့အခါအဲ့ဒီအမှားတန်နေရာကြီးတဲ့ကိုဒီလိုစိတ်တွေပိတ်လောင်ထားတာဘယ်သူပိတ်လောင်တာကိုယ့်နဲ့ကိုပြန်ပြီးပိတ်လောင်ထားဒါဝိပဿနာရှိတတ်တဲ့သူကလွယ်တယ်ပေါ့ဗျာဒီစိတ်ဖြစ်ရင်ဖြစ်နေမှန်းသိဆိုတော့ဒါဒီပြည့်တော့ထွက်ပေါက်တစ်ခုရသွားတော့ဒီစိတ်ကိုတဏှာမာနဒိဋ္ဌိကနေပြီးတော့လွတ်အောင်ယုံတာထွက်ပေါက်ပိတ်ထားတယ်ဆိုဘယ်သူတို့တဏှာမာနဒိဋ္ဌိနဲ့ပိတ်ထားတာဧတမမဧတောဟမသွေဧတောမေအတ္တငါပဲငါဥစ္စာပဲငါရဲ့စိတ်တွေပဲလို့ဒီလိုပိတ်ထားတာလေဟုတ်တယ်မလားတဏှာမာနဒိဋ္ဌိနဲ့ပဝိသတရားတွေဒီစိတ်အဆိုးကြီးတဲ့ပဲပြီးတော့ထောင်ကြဒါကိုစိတ်ထောင်ကြတယ်လို့ခေါ်တယ်လူထောင်ကြလဲရှင်များစိတ်ထောင်မကြရင်လွတ်တယ်အာရောဂရသက်မှာကြည်လေတန်လောင်းသာမင်းသားစိတ်ထောင်မကြတဲ့အခါမလွတ်ဘူးလားတချို့ကျတော့လူကအပြင်မောက်တာရှိနေတာစိတ်ကထောင်ကြတာ mind trapping အဲ့ဒါသတိထားရမယ်အဲ့ဒီဟာတွေကြောင့်ဒီလိုတော့ဘာဖြစ်လဲအရှင်များတို့ဒီပြီးတော့အခုဘာကြောင့်ဒါသင်လဲဆိုတော့မြန်မာပြည်ကရဟန်းရှင်လူပြည်သူအားလုံးဟာ trauma ပေါ့စိတ်တန်ရရသွားကြပြီကုစားဖို့နီလန်လဲဒီလိုဘုန်းကြီးတွေဘက်မှာလဲအားနေတယ်အဲ့တော့နိုင်ငံတကာဆရာဝန်ကြီးတွေနိုင်ငံတကာကျွမ်းကျင်တဲ့စေပညာဆရာဝန်ကြီးတွေကုပြီးဆိုတော့လဲရှင်များတို့ဒါဈေးသိပ်ကြီးတဲ့ဘာသာရေးတွေဖြစ်အဲ့တော့တပည့်တော်တို့ကမြတ်စွာဘုရားအဆုံးအမတွေရှိနေတာရှင်များတို့ဘုန်းကြီးတိုင်းဟာဆရာဝန်ပဲဘုန်းကြီးတိုင်းဟာဆရာဝန်ပဲစိတ်ကုဆရာဝန်တိုင်းပဲရှင်များတို့ကိုယ့်အကိုလည်းကုရမယ်သူများလည်းကုပေးရကုပေးတဲ့အခါနီလန်းမှန်ဖို့လိုတယ်အဲ့ဒါကြောင့်ဒီလိုတို့အရင်မြစ်ကိုရှာစိတ်ပိသိမှုဖြစ်တယ်အဲ့ဒါဘယ်လိုလုပ်လဲပြောစရာလုပ်လိုက်တော့မရဘူးလူတွေအဲ့ဒါပြောမယ်ထင်လို့တပည့်တော်တို့KTV တွေသွားတယ်ဘားတွေသွားတယ်ကလပ်တွေသွားတယ်နော်အရက်တွေဘာတွေတောက်ကြတယ်နော်ရှောက်ပြီးသွားတယ်ခီးတွေရှောက်ထွက်တယ်ပျော်လားဆိုပတ်ထန်ကုန်တာပဲဖတ်တယ်မပျော်ဘူးအဲကြောင့်သူတို့ရဲ့ကုစားနည်းဟာရင်းမြစ်ကိုမရောက်လို့ဖြစ်စေတဲ့အကြောင်းတရားကိုတို့ပြန်မတွေ့လို့ပြီးတော့တို့ကမေးကြည့်မယ်ဘာတွေတွေးနေလို့လဲဘယ်လိုတွေတွေးမိလို့လဲတို့မို့စကားပြောရင်းနဲ့သူ့ရဲ့အမြဲတမ်းတွေးနေတဲ့အကြောင်းအရာတွေကိုထပ်ထပ်ပြောလိမ့်မယ်အဲ့ဒါတွေကိုပြီးတော့တို့ကဖန်ထားပြီးတော့အဲ့ဒီဟာတွေကိုသူဖြည့်ရှင်းခိုင်းရမယ်စိတ်ပိသိမှုပြေလည်ဖို့ကဒီလိုပြင်ပကနေကုပေးလို့မရသူကသူပြန်နားလည်သွားဖို့အရေးကြီးတယ်အဲကြောင့်ဒီလိုတော့ဒါတွေကိုကောင်းကောင်းသိဖို့လိုတယ်ဒါရင်းမြစ်တွေပဲဆိုတာနောက်တစ်ခု personality traits ပေါ့ဒီလိုပင်ကိုဇေယိုက်ပေါ့မျက်စိမှုန်နဲ့ဒီမျက်စိမှုန်တာကနေရာတိုင်းသွားလို့ဆင်ပြေပါဘူးနားလေးတော့ပြိတ္တထဲမှာသွားလာတာလေအဲ့ဒါမျိုးပေါ့ညမ်းမကောင်းဘူးเนาะအလုတ်လုတ်တာလည်းလေးတယ်အမျိုးမျိုးရှိလိမ့်မယ်တပည့်တော်တို့ကိုဒီမှာအားနဲ့ချက်အနေနဲ့အများရှိကြတာပဲအဲ့ဒီဘောမှာတပည့်တော်တို့ကကိုယ့်ရဲ့ personality ကိုသွေးအမှုချင်းတွေအားနဲ့ချက်ကိုတပည့်တော်တို့ကကိုယ့်နဲ့ကိုပြန်ပြီးတော့အပြစ်မြင်နေတယ်ပေါ့နောက်တစ်ခု lack of money ဒါကတော့ရှင်းတယ်ငွေကြီးချွတ်တဲ့အမွေတကထိတ်ခေါင်ဖုံမင်းတောင်မှာပြပုံကြီးပေါက်ရောဆိုတာနော်စလေဥပုံညာရေးတယ်ပြသက်တယ်မှာလေဟလားအဲ့တော့ဖို့ကြောပြစုဆိုတာမျိုးလို့ဘာစဉ်းစားတဲ့ပတ်သက်ဘယ်နေရာမှကိုမပြည့်စုံဘုန်းကြီးတွေလည်းပြောမှာသင်္ကန်းလည်းရောင်းကြမှာမရှိတော့ဟုတ်လားအဲ့ဒါမျိုးတွေဖြစ်မယ်အဲ့တော့လူတွေရောရမ်းရှင်လူအကုန်လုံးပေါ့ဗျာဖြစ်လာကြတယ်လက်ကောက်မန်ဒီငွေကြီးချွတ်တက်လာတဲ့အခါမှာစိတ်ဖိစီးမှုတွေများလာတတ်ကြတယ်ပေါ့နောက်တစ်ခု family situations မိသားစုထဲမှာအိမ်တော်ကွဲတာတော့မိသားစုတွေမှာတကြက်ကြက်ဖြစ်နေတာညီကိုမောင်နှမချင်းမတည့်တာဆွေမျိုးတွေရဲ့ပြဿနာတွေအိမ်ထဲကိုရောက်လာတာပါလေအပြင်မီးကအတွင်းမီးဖြစ်သွားတာအပြင်မီးကိုအတွင်းမီးယူပြီးမှုေးမိတာတွေပေါ့ဗျာ
ဝိသကာတို့ဆုံးမလည်းပြင်ပြီးတွင်ပြီးမလုံးနဲ့ဆိုတာမျိုးအဲ့ဒါကိုလုံးပြီးတဲ့အခါ family situation တွေကမကောင်းတော့ဘူးအဲ့ဒီခါမျိုးမှာစိတ်ဖိစီးမှုတွေဖြစ်စေတယ်ဒါဆိုစိတ်ဖိစီးမှုဖြစ်စေတဲ့အကြောင်းတရားတွေ internet stressor တွေဖြစ်လာပြီဆိုရင်အဲ့ဒါကိုယ်စိတ်ထဲမှာတောက်လျှောက်လောင်းနေတာအဲ့တော့မီးစက်တစ်ပါးလောင်းနေပြီဆိုတော့အဲ့ဒါတွေကိုပြောတာအဲ့လောင်းနေတဲ့မိတွေကဘာကြောင့်လောင်းရတာတော့လောင်းသားတွေကဘာတွေတော့အခုတပည့်တော်ပြောတဲ့ဒီအကြောင်းအရာတွေကလောင်းသားတွေပဲအဲ့ဒါတွေကိုမီးလောင်းနေပါဆိုအဲ့လောင်းသားတွေပြည့်ပြည့်ထဲတော့မီးကငြိမ်းမှလားပိုးတောက်အဲ့တော့ဒီလိုလောင်းသားတွေမထက်မိဖို့အရေးကြီးတယ်လောင်းသားတွေကဘုန်းနဲ့တဏ္ဍာမာနဒိဋ္ဌိကနေပြစ်တယ်အဲ့ဒါဆိုတော့ဒီလိုအဲ့ဒါတွေကိုဖြည့်ရှင်းဖို့ဆိုရင်တတိပဋ္ဌာန်နဲ့ဖြည့်ရှင်းရမယ်တော့မဟုတ်ပြန်မဝိရတာနဲ့ဖြည့်ရှင်းရတခုခုပေါ့ဖြည့်ရှင်းစရာနည်းလမ်းတစ်ခုရှိဖို့လို့ဒီလိုမနှက်ဖန်ကြအောင်အဲ့ဒါတွေကိုဖြည့်ရှင်းနည်းတွေကိုပြောဒီနေ့ကဒီတော့နိုင်ငံတကာကပြောတဲ့ဟာကိုပဲပညာရေးဘက်ကိုပဲဒီတော့သွားအောင်ဟုတ်လားဗျာနော်အဲ့ဆို internet stressor တွေကိုရှင်များတို့ဒါသတိပြုဖို့လိုပါတယ်နောက်တစ်ခါ external stressors ပြန်မစိတ်ဖိစီးမှုတွေလည်းရှိတယ်ပေါ့ဘာတွေတော့ဗျာရုပ်ပိုင်းဆိုင်ရာပတ်ဝန်းကျင်နောက်တစ်ခုကလူမှုပတ်ဝန်းကျင်ဤသက်ရောက်မှုအဖွဲ့အစည်းတွင်ဖြစ်တည်မှုများမိသားစုအကျက်ဒီကာလအဓိကကြနေတော့ဘဝအစိတ်ပိုင်းများနေ့စဉ်ဘဝတွေကဒုက္ခများ physical environment အိမ်လေးကကျဉ်းလေးမနေတတ်ဘူးဒီတော့အဖေဆိုရင်ရန်ကုန်ခေါ်လာပါဦးဦးဇင်းတို့ရန်ကုန်တရက်တော့မနေချင်ဘူးဘလို့ခေါ်မရဘူးတော့နေတဲ့သူကကြဲကြဲဝင်းဝင်းလေကောင်းလေသန့်နေနေတာဗျမြို့နေရရင်ထောင်ကျတယ်လို့သူတို့စိတ်ထဲမှာအလေလည်းမသွားဟုတ်လားမြို့ဆိုတာကမြို့စံလာလေးတော့လူတွေမနေချင်လေပဲအဲ့ဒါပါဆိုတော့ရုပ်ပိုင်းဆိုင်ရာဖြစ်စဉ်ပေါ့ဒါဒီလိုပါပဲဒီတို့ကြောင်းတစ်ကြောင်းသွားရတယ်ကြောင်းတစ်ကြောင်းမှာကိုနေကြပုံစံမဟုတ်ဘူးနော်ခေါင်းဝါဆံမတန်ဘူးနေရာတိုင်းကမတန်ဘူးချင်းရဘော်လေးရဲ့ဘော်လေးရေချိုးရတာလည်းအဆင်မပြေဘူးဆိုပါတော့အဲ့လိုပတ်ဝန်းကျင်ရုပ်ပိုင်းဆိုင်ရာအခက်အခဲတွေရှိသွားတယ်ပြီးတော့ဖြည်းဖြည်းမှုတွေဖြစ်လာတယ်မြန်ပဲပြန်ကျင်တော့တယ်ဆိုတာမျိုးပေါ့နောက်တစ်ခုကလူမှုဝန်းကျင်ရဲ့သက်ရောက်မှု social interaction ဒီလူမှုဝန်းကျင်မှာဒီလိုမတည့်တဲ့သူရှိတယ်ဒီထဲမှာပြဿနာရှာတဲ့သူရှိတယ်ရေးသားကိုအချောင်းသမားရှိတယ်အမြဲတမ်းတို့မိရှုမိရှိတယ်ဆိုပါတော့ပုဂ္ဂလတ္တဝါရမမျှဘူးပေါ့ဗျာတရားတော်မရနိုင်ဘူးဆိုတော့ပြောမနေတယ်ဟုတ်တယ်မလားပုဂ္ဂလတ္တဝါရမျှဖို့အရေးကြီးလားမရှိဘူးလားဗျာခုနကရှေ့ဟာသင်္နာသနာတတ်ပါရပေါ့ဟုတ်လားအဲ့တော့ဒါပဲစိတ်ဝိသေမှုမရှိပြီးတော့ဒုက္ခိနောစိတ်တသမာဓိယတိချမ်းချမ်းသာသာအာထုံးမရတာသမာဓိယဖြစ်တာဟုတ်ဗျဟုတ်တယ်မလားအခုဒီဟာတွေအခက်အခဲတွေရှိနေပြီဆိုရင်ရှင်များတို့တရားတော်သမာဓိတော်ရဖို့မလွယ်ဘူးဆိုတော့ဒါသင်္နာသနာတို့ပုဂ္ဂလတ္တပါရတို့တို့ရောဟာရှာဖွေဖို့လိုတာပေါ့မဟုတ်ရင်တို့စိတ်ဖိသိမှုတွေဖြစ်နေတာနဲ့သမာဓိမရဘူးသမာဓိမရရင်စိတ်မငြိမ်တာနဲ့ယုံနာတရားတွေကိုအမှန်တိုင်းမမြင်ဘူးဝိပဿနာဉာဏ်မဖြစ်နိုင်ဘူးဒါကြောင့်တို့အခြေအနေတစ်ခုကိုပြင်ဆင်ရအရှင်ဝိလိမာလာကြီးကသူလူသက်ခဲ့တဲ့တော်ကြီးထဲမှာတရားအားထုတ်တော့အမြဲတမ်းမျက်စိမိတ်လိုက်တာနဲ့နော်အော်ဟစ်နေတာပြေးလွှားနေတာသက်ဖြတ်နေတာရွက်ပြန်မြင်ရတယ်နောက်ကျတော့တခြားတော့ကိုပြောင်းပြီးအားထုတ်မှသူတရားရတယ်ပေါ့ဟုတ်ပြီလားဗျာနော်အဲ့ဒါတွေကဒီပြီးတော့ကဝင်းကျင်ရဲ့သက်ရောက်မှုတွေဟာအရေးကြီးတယ်နောက်တစ်ခုက organizationalအဖွဲ့အစည်းထဲမှာအဖွဲ့အစည်းကစနစ်မကျဘူးပေါ့ဗျာနော်အထက်အောက်ပုံစံဖြစ်သေးဘေးတိုက်ပုံစံဖြစ်သေးအဖွဲ့အစည်းကစနစ်မကျအရေးချင်းမရှိတဲ့သူကကိုယ့်ရဲ့ယာတူးကြီးနေတယ်အမျိုးမျိုးဖြစ်လိမ့်မယ်ဟလားသူကကိုယ်မောင်းမာနဲ့အမျိုးမျိုးလုပ်နေတယ်နောက်အဖွဲ့အစည်းကဘယ်သူတင်ပြလို့တင်ပြမကြောင်မသိဘူးခေါင်းဆောင်မရှိဘူးအကုန်လုံးခေါင်းဆောင်နေကြီးတယ်တာဝန်ယူမဲ့သူတယောက်မှမရှိဘူးဆိုတာမျိုးဒီအဖွဲ့အစည်းထဲမှာအလုပ်လုပ်နေရတယ်ဆိုရင်ဘာဖြစ်လဲဒီ organizational behavior ကြောင့်ဒီလိုတို့မှာစိတ်ဖိစီးမှုတွေဖြစ်စေတယ်ဒါပြင်ပရဲ့သက်ရောက်မှုတွေပဲဗျာနော်နောက်တစ်ခုကဘာလဲဆိုတော့ family crisis မိသားစုတွေမှာအကျက်တဲကာလကြာတယ်မိသားစုတွေညီညွတ်ပါတယ်သို့တော့ဘေးချက်နံချက်ပေါ့ဗျာမရှူတာမရှိုက်တာပေါ့လှုပ်လို့မရဘူးဆိုတဲ့နေတာစီဝါရေးပဲဖြစ်စေလူမှုရေးပဲဖြစ်စေနေရာထိုင်ရေးပဲဖြစ်စေလုံခြုံမှုမရှိတဲ့နေရာတွေမှာဖြစ်နေတယ်ခက်ခဲကြက်တဲနေတဲ့နေရာတွေမှာဖြစ်နေတယ်တော့မိသားစုတွေမှာအဖေလုပ်တဲ့သူကတော့မိသားစုခေါင်းဆောင်တယောက်ကတော့ကြမ်းမာရေးမကောင်းဘူးဆိုတဲ့ဟာမျိုးတွေပင်ပန်းဖြစ်နေတဲ့အခါမျိုးမှာဒါ family crisis ဖြစ်မိသားစုထဲမှာဒီလိုတော်တော်ကြီးမားတဲ့ပြဿနာကြီးတွေကျုံနေရတဲ့အခါအကုန်လုံးမှာစိတ်ဖိစီးမှုကတက်ရောက်သွားတယ်ဟုတ်ပြီလားဗျာနော်နောက်တစ်ခုက major life events ဘဝရဲ့အဓိကကြတဲ့စိတ်ပိုင်းတွေမှာဒီပြီးတော့ဆိုပါတော့ဒီပြီးတော့စာသင်ရတဲ့အချိန်မှာဒီတော့မသင်ခြင်းပဲသင်နေရမသင်လို့လည်းမရဆိုပါတော့အဲ့ဒါဆိုဒီပြီးတော့မသင်မနေရသင်ရမယ့်လုပ်ငန်းမလုံးမနေရလုပ်ရမယ့်လုပ်ငန်းမှာပြဿနာရှိနေတယ်ဟုတ်လားနော်အဲ့ဒါဆိုဘာဖြစ်လဲအဲ့လုပ်ငန်းလုပ်ရတော့မယ်ဆိုရင်ဘာလဲတေမင်းစီသွားတယ်လို့ဒီလိုဖြစ်သွားနော်
အဲ့ဒါတပည့်တို့ရဲ့ရွေးချယ်ထားတဲ့လုပ်ငန်းပေါ့မဖြစ်မနေလုပ်ရမယ့်အလုပ်မှာခက်ခဲရှိနေတာအဲ့ဒီခါမျိုးမှာစိတ်ပီတိမှုတွေကြာတယ်နောက်တစ်ခုက daily hazards ဘာဖြစ်လဲနေ့စဉ်ဘဝထဲမှာဘဝဒုက္ခတွေအမျိုးမျိုးကြုံနေရတာဒုက္ခဆိုတာမရှိပါဘူးဒုက္ခမျိုးတော့ဖတ်ဘူးလားဗျဒုက္ခမျိုးတော့ဆရာမမြတ်သန်းနေပါသာပြန်ထတာအဖတ်ကြည့်လိုက်ပါဗျတော်တော်လေးကောင်းပါလေဒုက္ခမျိုးတော့သူတို့ဘယ်နဲ့မြန်ချမ်းသာမလဲလို့အောင်းမိတယ်စာအုပ်တာပြီးတော့တနေရာမှမချမ်းသာနော်ဒါပေမဲ့အဲ့စာအုပ်ကတကယ်ကိုနာမည်ကြီးသွားခရစ်ယာန်ဘုန်းတော်ကြီးတရားအိန္ဒိယကိုသူလေးလာရင်လည်းရေးထားတာဒုက္ခမျိုးတော့ဒါရဲသားမြောက်တဲ့စာအုပ်ပြရှင်များတို့အဲ့တော့ကိုရီဘေးချက်နဲ့ကျက်ဆိုတော့ဘာမှမဟုတ်သေးဘူးဆိုတာတွေးလိမ့်မယ်ပြန်ကောင်းတို့သူကဇက်လိုက်မင်းသားလည်းမပါဘူးဗျကဲအဲ့စာအုပ်ကို review ညွှန်ပါတယ်ဗျအဲ့ဒါတော့ဒုက္ခမျိုးတော့ဆိုတာဒုက္ခတွေကြီးကြုံနေအဲ့လိုပဲနေ့စဉ်ဘဝထဲမှာဒုက္ခတွေကြီးကြုံဟာချမ်းသာတစ်ခုမမောမှုကြောင့်ပူပူရရဟိုသမျှတို့ဒုက္ခပင်လေကျဲတဲ့ကျဲသည်ရွယ်တိုင်းမမြောက်နိုင်တာပါတကားဒီလိုအားလုံးဟာဒုက္ခဝေဒနာအတွက်ပဲလူနဲ့ဗြဟ္မာဆိုပြီးတော့32ပုံမှာဒုက္ခဝေဒနာရှာကြတာကြုံတော့ဘာဝေဒနာဒုက္ခဝေဒနာတွေကြုံရတာဒါကြောင့်ချမ်းသာတစ်ခုမမောမှုကြောင့်ပူပူရရဟိုသမျှတို့ဒုက္ခပင်လေကျဲတဲ့ကျဲသည်ရွယ်တိုင်းမမြောက်နိုင်ပါတကားချမ်းသာတစ်ခုကိုရှာရင်းနဲ့ဒုက္ခတွေနဲ့ပဲကျုံနေကြရတယ်အဲ့ဆိုရှင်များတို့လွတ်ချင်ပြီလားမလွတ်ချင်ပါဘူးရှင်များတို့ယုတ်ကပြောင်းစက်သက်ကြီးတွေဟဲ့လားဟောတဲ့ဘုန်းကြီးလည်းဒီတိုင်းပဲနော်လွတ်ချင်တဲ့ယုတ်ကဒီတိုင်းမဟုတ်ဘူးလေယုတ်ကတပည့်တော်တို့ကဒုက္ခတော်တွေကိုကျင်လေကျင်နေတဲ့ယုတ်ကိုဗျာနော်ပြောမှပြောပုရိသင်မဟုတ်ဖို့ပုရိသင်တော့ကသတိပေါ့ဗျာကဲဟုတ်ပြီဗျာတပည့်တော်တို့ပြင်ပစိတ်ဖြစ်မှုနဲ့ကိုယ်တွင်းစိတ်ဖြစ်မှုတွေရောအပြင်အာယနာအတွင်းအာယနာဆိုတာဒီသဘောမျိုးတွေကဒါပြောခဲ့ပြီဗျာနော်အဲ့ဒီနှစ်ခုလုံးဟာစိတ်ဖြစ်မှုလားဖြစ်စေတဲ့အကြောင်းအရာတွေအကြောင်းတရားတွေသိပ္ပတိမှုကိုမပြောသေးဘူးဖြစ်စေတဲ့အကြောင်းတရားတွေဒီအကြောင်းတွေကြောင့်ဟောအပြင်အကြောင်းတွေဒါကြောင့်အတွင်းအကြောင်းတွေဒါကြောင့်ဒီအကြောင်းတရားတွေကြောင့်ဘာဖြစ်တာစိပ္ပတိမှုဖြစ်ရတယ်လို့ပြောတာစိပ္ပတိမှုဖြစ်လာရင်ဒါကြတော့သူကလက္ခဏာတွေဖြစ်လာတယ် feeling တွေအကျိုးတရားမှုပေါ်လာပြီလေ feeling တွေဘယ်လိုပေါ်လာမလဲကောင်းတဲ့နေစပါစိပ္ပတိမှုလက္ခဏာများဆိုရင်ဘူပန်နေခြင်းစိပ္ပတိမှု stress feeling တွေတရားမှုရှိလာတဲ့က worry ပေါ့ဆိုရင်ပူပန်မှုတွေဖြစ်လာတယ်ဘာပူလို့ပူကြောင်းမသိပူတော့ပူနေတာဆိုရင်စိတ်တွေနောက်တစ်ခုက tense tension တွေများစိတ်ထဲမှာတင်းစားလို့လဲမိုးဝင်ဘူးလူကမောနေတခုခုပဲဘိုက်ထဲမှာတခုခုကြီးပဲဒေါင်နန်ယောဂလို့လည်းတချို့ကဒီလိုခေါ်ကြတယ်ဆရာဝန်စိတ်ကူးလို့မပြောက်ဘူးသူကနော်ဒါစိတ်နဲ့ကူရတယ်ဟာအဲ့တော့ယောဂရှာလို့တော့မရဘူးစားလည်းမကြည်ဘူးအစာလည်းမကြည်ဝင်းနေလည်းခဏခဏသွားတယ်လေတွေလည်းအောင်နေတယ်ဆိုတော့စိတ်ကြောင့်ဖြစ်တဲ့ဟာမျိုးတွေအဲ့မှာသူက tense တွေဖြစ်နေလို့သူကခန္ဓာကိုယ်ရဲ့ physical ဒီပုံမှန်လုပ်တဲ့ process တွေကအကုန် change သွားတာအဲ့တော့တည်လို့မရဘူးဖြစ်နေတာပေါ့ဗျာအဲ့တော့တခုခုတော့တင်းခံနေတယ်ဆိုတာမျိုးပေါ့နောက်တစ်ခုက tired မောနေတယ်စိတ်မောပါတယ်တခုခုဆိုစိတ်မောတယ်စိတ်မောလူမောဆိုတာမျိုးဘာမှလမ်းလဲလျှော့ရတာမဟုတ်ဘူးအလုပ်လဲလုပ်ရတာမဟုတ်စိတ်ကမောနေတာလို့စဉ်းစားလိုက်ရင်စိတ်မောပါတယ်စဉ်းကိုမစဉ်းစားခြင်းစဉ်းစားတာနဲ့ဒီကိစ္စတွေစဉ်းစားမိတာနဲ့စိတ်တွေမောတယ်လူမောတာတဲ့ပန်းနေပြန်နော်နောက်တစ်ခုက frightened ကြောက်နေတာထောက်ခနဲဆိုကြောက်စရာတင်တယ်ဟုတ်သွားလို့လာလို့ဖြစ်မှာဟုတ်ဘူးဒီလိုမျိုးပြောလို့မဖြစ်နိုင်တော့ပါဘူးအကြောက်တရားတွေလွှမ်းမိုးနေစိတ်တုတ်တရာတတံဝေကလို့ခေါ်မှတယ်ဟုတ်လားအကြောက်တရားဒေါသလွှမ်းမိုးတဲ့ကြောက်စိတ်တွေဝင်နေတာပေါ့နောက်တစ်ခုကတက်ပေါ့နော်ဥမြူးနေတယ်ဟိုစိတ်ဖိသူမှုတော့ဥမြူးတယ်မိမရတော့မယ်ဟဲ့လားထီပေါက်တော့မယ်ထီပေါက်တော့မယ်ထီပေါက်တော့မလို့ပြောတာထီပေါက်တော့မယ်ချဲပေါက်တော့မလို့ပြောတာပေါင်းပေါက်ကမသိကြသေးဘူးဟုတ်ပေါက်ပြီးငွေရရောမသိသေးဘူးဟဲ့လားပေါက်တော့မယ်ဆိုတာလည်းဗာပြောဥမြူးနေတာပေါ့ဟိုခုနကပြောခဲ့လို့ခီးသွားတော့မယ်ကလေးတွေဆိုရင်ဒီလိုငယ်ငယ်တုန်းကဖိုးနှောင်တက်ရမယ်ဆိုရင်ညမအိတ်တော့ဘူးမနဲ့ကြတော့အိမ်ကထားခဲ့မှာဆိုလို့လှဲပေါ်တက်ပြီးတော့ထိုင်နေတော့လေဒီညလည်းအိပ်ပြရတာဒီလိုဖြစ်နေဥမြူးနေကိုသွားခြင်းနေဟာပွဲသွားတော့မယ်ဆိုရင်ရှင်မရရဲ့အကျော်သားမှလည်းဗာနဲ့ဆိုတော့အဲ့ပွဲသွားမယ်ကိစ္စကိုလေဒီနေ့ကိုဥမြူးနေတယ်ကျောင်းမှာအဲ့ဒီချိန်ပြန်လာပြီဆိုရင်ရိုးရိုးမပြောင်းပြေးလာမြင်မြင်အိမ်ရောက်ချင်တာလေဥပစားလေးပွဲသွားတော့မှာမဟုတ်လားဥမြူးနေတယ်မြူးတယ်မဟုတ်လားဒါတွေနဲ့ပတ်သက်ပြီးတော့မြူးမှာပါတခြားတော့မသိကြဘူးပေါ့နော်နောက်တစ်ခုကပါလေ depress ဆိုတာစိတ်တဲ့ကြ
တခြားဟာကြတာပြန်ကောက်လို့ရတယ်သိတဲ့ကြတာဘာမှကောက်လို့လည်းမရဘာလည်းလုပ်လို့မရတို့တော့ဘာမှလှုပ်ချင်ခိုင်ရည်သိကုန်မရှိဘူးကွာဘာလေးလှုပ်ကြမလှုပ်ချင်တော့လှုပ်ချင်ခိုင်ရည်သိမရှိဘာလေးပြောချင်သိမရှိတော့လှုပ်ချင်ခိုင်ရည်သိမရှိတော့ဟုတ်လားအဲ့လိုမျိုးလှုပ်လည်းမလှုပ်ချင်တော့ခိုင်လည်းမခိုင်ချင်တော့ပြောလည်းမပြောချင်တော့ဆိုလည်းမဆိုချင်တော့ဥစ္စာမျိုးလို့စိတ်ဓာတ်တွေကျသွားနောက်တစ်ခါ anxiety ပေါ့ anxiety လောကများပူလောင်မှုတွေနောက်တစ်ခါ anger ဒေါသကြီးနေတခါတည်းကိုယ့်အကိုနာအောင်ပြန်လုပ်တယ်ဒေါသသူများလှုပ်เสียမရှိဘူးလေတို့တော့ဒေါသမထိန်နိုင်ကိုယ့်ကိုပြအဲ့မှာအလွန်ဆုံးအားကြီးသွားတဲ့ပုံကကိုယ့်ကိုတက်တည်တဲ့အထိဖြစ်သွားတယ်ဒါ depression ဖြစ်ไปလာရင်ဒေါသတွေလာတော့အဲ့ဒါတခြားလူလှုပ်เสียရှိရင်လှုပ်เสียမရှိရင်ကိုယ့်ကိုပြန်လှုပ်တဲ့အထိဒေါသကြီးသွားတယ်ဒါတွေက feeling တွေပဲအဲ့ဒါတွေကိုသတိထားဟုတ်လားဗျာနော်အဲ့ဒါဖြစ်နေတဲ့ဒီသက်ရောက်မှုလက္ခဏာတွေကိုမြင်မှလက္ခဏာ symptom ပေါ့ဒါကိုမြင်မှပြောလို့ဘယ်လို treatment ယူရမလဲဆိုတာသိမှာလေလက္ခဏာတွေကိုမမြင်ဘဲနဲ့ဘယ်ဆေးတောက်လိုက်ပါလို့ပြောလို့ရလားမရဘူးဗျလက္ခဏာကိုအရင်ဆုံးသိဖို့လို့ဟုတ်လားသူတို့ရဲ့သဘာဝလက္ခဏာတွေကဘယ်လိုသဘောရှိလဲအဲ့ဒါဘယ်ဆေးတောက်ရင်ပျောက်မလဲလက္ခဏာရဲ့ characteristic ပေါ့ဒါအရေးကြီးတယ်နော်ဆေးပညာမှာတော့ symptom လို့ခေါ်တယ်ပေါ်လာတဲ့လက္ခဏာတွေအဲ့ဒါတွေကိုကြည့်ပြီးတော့ဘယ်လို treatment ယူရမလဲအချိန်ဘယ်လောက်ပေးတင်လဲသူကဖြည်းဖြည်းချင်းတင်ရမယ်ဟာလားဒါအရေးပေါ်ကုစားရမယ်ဟာလားပေါ့အစာရှိတဲ့ပြပေါ့အဲ့ဒါဆိုတော့ဒီလိုတို့အခုပြောခဲ့တာစိတ်ပီတိမှုဖြစ်တဲ့အကြောင်းရင်းတစ်ချက်ရဲ့စိတ်ပီတိမှုဖြစ်ပေါ်လာတဲ့ feeling တွေရဲ့အဲ့ဒါတွေကိုပြောအကျိုးသက်ရောက်မှုတွေပြောပြီးတဲ့အခါဒီတော့မိကုန်းတစ်ခုမေးမယ်ဗျာဖတ်ကြည့်ပါအောင် stress ရှိတာကောင်းလားဘယ်လိုပြောမလဲဒါဟိုဒီနေ့ကပြောထားတယ်ပြောတတ်တယ်အဲ့စိတ်ပီတိမှုနယ်လွန်းတာကို distress လို့ခေါ်တယ်နယ်လွန်းတယ်တော့မဟုတ်လွန်ကဲတယ်ဘာမှလုံးချင်ခံရသေးမရှိဘူးစာတွေလည်းမကြက်ချင်တော့ပါဘူးတော်ပြီစာမှုပဲဖြစ်အလုပ်လည်းမလုပ်ချင်တော့ဘူးကွာဘူးတလုံးတော့အူတော်မသိရဲချမ်းလည်းမချမ်းသာပါဘူးအဲ့ဒါတော့လုံးချင်ခံရသေးမရှိရီမန်းချက်တွေမရှိတော့ဘူးအားထုတ်လို့သိတွေမရှိတာအဲ့ဒါကို distress လို့ခေါ်တယ်အားနေတဲ့ဘက်ကပဲဖြစ်ဖြစ်လွန်ခဲ့တဲ့ဘက်ကပဲဖြစ်ဖြစ်အဲ့ဒါမတိုးတက်တဲ့စိတ်ဖိစီးမှုပုံစံမျိုးတွေပဲပြဿနာဖြစ်တဲ့ဟာတွေအဲ့ဒါကို distress လို့ခေါ်တာနောက်တစ်ခုက eustress ဤနဲ့ပေါင်းလို့ eustress လို့သွားမှပြန်တယ်ဗျ eustress လို့ပြန်တယ်ဟုတ်လား eustress ကျတော့ဘာကိုပြောတာလဲဆိုတော့အလုတ်ကောင်းကောင်းအလုတ်ကောင်းရုံပုံမှန်ဖြစ်တဲ့စိတ်တွေကြဒါဒီဇိုင်းဝဲအောင်ရင်ငါဘယ်လောက်မျှော်မှန်းချက်တွေမျှော်လင့်ချက်တွေရှိတယ်ဟုတ်လားအဲ့တော့ဒါတွေကိုကြိုးစားလုပ်အောင်အစရှိတယ်မျိုးကိုလိုချင်တဲ့ဟာတစ်ခုရဖို့တွန်းအားတစ်ခုတော့လူလားမလို့ဘူးလားဗျအဲ့ဒီခါမျိုးမှာဒီလိုဖြည်းဖြည်းမှုတော့ရှိတယ်လေဒီခီးကိုရောက်ချင်တဲ့သူတွေရောက်အောင်သွားရတာမျိုးရှိတယ်အဲ့ဒီအတွက်ဒီလိုကအားထုတ်မှုတွေဖြည်းဖြည်းမှုတွေနေငယ်တော့ရှိဥပမာမျိုးထဲသွားချင်တဲ့သူတော့ကားပြင်ရတာကားဘယ်ကရအောင်ရမလဲဆိုတာမျိုးဒါအနည်းဆုံးတော့ဟိုကမရဒီကမရဟိုကချက်ရဆက်ရတာနည်းနည်းတော့ဖြည်းဖြည်းမှုရှိတယ်ကိုလိုချင်တဲ့ခီးကိုသွားချင်တဲ့ခီးရောက်အောင်တော့သွားရမှာပဲလေအဲ့ဒီအတွက်လိုအပ်တဲ့ဖိအားကိုကျတော့ eustress လို့ခေါ်ပါတယ်ဗျအဲ့ဒီဟာကျတော့ဒါအသုံးလို့တယ်ပေါ့ဟုတ်ပြီလားဗျာနော်အဲ့တော့ distress နဲ့ eustress ဒီနှစ်ခုကိုရှင်များတို့ဒါမှတ်ခဲ့ရမယ်စိတ်ဖိစီးမှုပုံစံလေးအဲ့တော့စိတ်ဖိစီးမှုကဖြစ်လာတဲ့ကဝုန်းတိုင်းဝုန်းဝမ်းနဲ့ဖြစ်တာတော့မဟုတ်ဘူးနံပါတ်1ကပါ alarm state သတိပေးတယ် alarm မိလာပြီemergency ဖြစ်တဲ့အချိန်นี่ alarm မိလာပြီနောက်နံပါတ်2ရောက်လာပြီဆိုတော့သူက resistant state ကိုယ်နဲ့စိတ်ကနေ auto rejection လုပ်တယ်ပေါ့တဘာဝအလျောက်စိတ်နဲ့ကိုယ်ကတုံ့ပြန်တဲ့အပိုင်းရောက်သွားပြီဒါကို resistant state ခုခံတဲ့အဆင့်လို့ပြောတယ်နောက်တစ်ခုကကြည့်ရတော့ exhaustion state မရတော့ပွန့်ထွက်သွားပြီ exhaust ဆိုမှတော့လောင်ပြီဟုတ်ရဲ့နော်မီကိုတွေဥလာပြီမီတွေတောက်လိုက် exhaustion state ရောက်လာပြီအဲ့ဒါစိတ်ဖိစီးမှုမှာ level 3ခုရှိတယ်အဲ့ level 3ခုက alarm state မှာကုလို့လွယ်တယ် resistance state ကြတော့ပညာသားပါကုရင်ရတယ် exhaustion ဖြစ်သွားပြီဆိုတော့ကုဖို့ကတော်တော်မလွယ်တော့ဆိုအပြင်းထန်ဆုံးဆိုယူတဲ့အထိဖြစ်သွားနိုင်တယ်ကိုယ့်ကိုတတ်သေးတဲ့အထိဖြစ်သွားနိုင်တယ်ဟုတ်လားတဘွားလုံးလက်မိုင်ချပြီးတော့လက်ဓာကြီးလိုမှိုင်းနေတယ်ဆိုတာမျိုးလို့လူတယောက်လိုအမြဲတမ်းဖြစ်သွားနိုင်တယ် exhaustion state ရောက်သွားပြီဆိုရင်အဲ့ဒါကလည်းသတိထားရမယ့်အချက်တွေဆိုအစစ်မတစ်စင်းတော့စိတ်ပသိမှုပုံစံပြရမယ်အစစ်မတစ်စင်းနဲ့ပြမလဲနံပါတ်1ကသတိပေးတဲ့အဆင့်နံပါတ်2ကခုခံကာကွယ်တဲ့အဆင့်နံပါတ်3ကပွတ်ထွက်တဲ့အဆင့်ပေါ့ဟုတ်လားအဲ့ဒါတို့ခုချင်းလေးလာနံပါတ်1 alarm state မှာတွေ့ရမယ့်လက္ခဏာတွေသတိပေးတဲ့အဆင့်မှာဘာတွေတွေ့မလဲစတင်သတိထားမိလာတယ်စိတ်လေးတွေအရှင်နေလေးတွေပြောင်းလာတယ်ပေါ့ဟုတ်လားတာရကံဝစိတ်တံတာရကံစိတ်တတိပဇာနာတိပေါ့
ရာဂစိတ်ကလည်းဖြစ်သီးမှုတစ်ခုပဲလေလိုချင်ပြီးတဏှာယူပြီးဆိုမှတော့ရှင်များရောက်တော့မလားစယူတဲ့အချိန်တွေကတော့ရပြီဗျာမရမကယူပြီးဆိုတော့ပြင်သားပါပြီးတော့ဟာတို့ကြည်လိုက်လေတိဝေမင်းကြီးတို့ကြည်လိုက်လေယူပြီးဆိုမှတော့တခါလေတေးလောက်အောင်ယူတာအဲစပြီးအလံဖြစ်တဲ့အချိန်တွေမှာဆိုရင်ဒါအဆင်ပြေနိုင်တယ်ကုသားလို့လွယ်တယ်နောက်တစ်ခုပါတယ်နှလုံးကုန်မြန်လာကိုမကျွမ်းကျင်တဲ့နယ်ပယ်တော့မဟုတ်ကိုတွေ့ကျင်တဲ့ပုံကိုယ်နဲ့တွေ့ရတဲ့ကရင်ခုန်တယ်တို့နှလုံးတုံတယ်တို့နောက်ဆံဝဲတွေနဲ့ကြုံရတဲ့အခါဘဝမှာအတွေ့အကြုံသိမ့်မရှိသေးတဲ့လုပ်ငန်းတွေလုပ်ရတဲ့အခါနှလုံးခုန်တယ်တို့အင်တာဗျူးတွေဖြေရတဲ့အခါတို့ဘာလို့ဒီလိုတွေရှိတာပေါ့နောက်ဘာတွေဖြစ်လာခြေလက်တွေအေးလာတယ်ခြေလက်တွေကိုအေးလို့ဆိုတာမျိုးပြောတာလည်းရှိတယ်နောက်ဆုံးတစ်ခုကဟော်မုန်းပြောင်းလဲတွေဖြစ်လာတယ်မိန်းကလေးတွေယောက်ျားလေးတွေအရွယ်ရောက်သားဆိုပို့ပြီးတော့သိတာအဲ့ဒီခါမှာတပည့်တော်တို့ကဒါနံပါတ်1အလံပေးတဲ့အဆင့်ဖြစ်တယ်အဲ့ဒီချိန်မှာတပည့်တော်တို့ကအလွယ်တကူကုစားလို့လည်းရတယ်အဲ့ဒါကိုအကောင်းဘက်ကိုတပည့်တော်တို့ကဆွဲချလိုက်လို့လည်းရပါတယ်ဒီစာအုပ်တော့ညွှန်းကျင်တယ်နည်းနည်းတော့ဆက်ဆက်တယ်ပေါ့ဗျာတိုက်ရိုက်ကြည့်တော့အကုန်ဆက်ဆက်တာမဟုတ်ဘူးလူငယ်နဲ့ကာမဂုဏ်စွမ်းအားဆိုတာအိုရှိုးရေးထားတဲ့ရတခုစိတ်ကူးချွတ်ချွတ်ထုတ်ပြန်ထုတ်တယ်တကယ်လည်းကောင်းတယ်ဘာသာပြန်ထားတဲ့စာအုပ်တခုဖတ်ကြည့်ပါအဲ့မှာဒီဟာတွေကို तू ဘယ်လိုမျိုးအသုံးချလဲဒီအဆိုးတွေကနေပြီးတော့အဆိုးစိတ်အယုတ်စိတ်တွေကနေအကောင်းဘက်ကိုရောက်အောင်ဘယ်လိုမျိုးဆွဲသုံးတယ်လဲဆိုတာကိုအိုရှိုးကနေပြောထားတဲ့ဟာပါလူငယ်နဲ့ကာမဂုဏ်စွမ်းအားဟိုကာမဂုဏ်ကိစ္စတွေကိုပြောတာမဟုတ်ဘူးအဲ့ဒီပြောတော့အဆိုးစိတ်တွေပေါ့ဗျာပြောမှဆိုကာမစိတ်တွေလည်းပြောလို့ရတာပေါ့ကာမစရုံမှာရှိနေတယ်အဲ့ဒီစိတ်တွေကိုအဆိုးဘက်မရောက်အောင်ဘယ်လိုသုံးချရမလဲဆိုတာကိုပြောထားတဲ့စာအုပ်ကောင်းလဲကောင်းတယ်ဗျာနော်အဲ့တော့ဟုတ်ပြီနံပါတ်1မှာ Alan State မှာသတိထားရမယ်ပြီးတော့နှလုံးခုန်မြန်လာတာတွေခြေလက်အေးလာတာတွေဟော်မုန်းပြောင်းလဲတွေဖြစ်လာတာတွေအဲ့ဒါတွေကိုယူဆိုင်အရှင်ဘုရားတို့ဖြစ်ဘူးလားဒီမှာညာဘက်ကိုလေ့ကျင့်တော့လေကြည့်ဘူးပေါ့တော်တော်ကြီးကိုတင်းရင်းနေတဲ့သူကြီးတွေလားနည်းနည်းလေးတော့ဖြစ်လိုက်ပထမတော့ဖြစ်တယ်ဟလာနည်းနည်းလေးတော့ဖြစ်လိုက်တတိယတော့အလုပ်တစ်ခုပေါ့လေအမြဲတမ်းလုပ်နေကြအလုပ်တစ်ခုကိုမဟုတ်ဘူးဆိုရင်တော့တစ်ခုခုတော့ဖြစ်အမြဲတမ်းလုပ်နေကြဆိုရင်တောင်မနဲ့မလုပ်ရတာကြာပြီဆိုရင်အဲ့ဒီလုပ်တစ်ခုပြန်လုပ်ဆိုတော့ဒီလိုမျိုးဖြစ်တယ်ဒါရှက်စရာမဟုတ်ဘူးခန္ဓာကိုယ်ရဲ့သဘောကွာတို့တုံ့ပြန်တာတော့စိတ်ဝိသိမှုဆိုတာဒီလိုမျိုးတွေဖြစ်တယ်နည်းနည်းပြင်းထန်လာတဲ့အခါကျတော့ချွေးတွေပါတွေထွက်လာတာတွေအသံတွေတုံးလာတာတွေလက်တွေပါတွေတုံးလာတယ်ခွက်ကင်ရင်မမြဲချင်တော့အဲ့လိုတွေဖြစ်လာဟိုဟာဝန်းတိုက်ဒီဟာဝန်းတိုက်ပေါ့ဗျာနော်အဲ့လိုတွေဖြစ်လာတာဒါ Alan State မှာအတိတ်ဆိုရင်တော့ပလင်ပေါ်မှာငုတ်တို့ကြီးမေးပြီးသေးနေလေအဲ့လောက်တည်းဒီမှာဖြစ်တဲ့သူမရှိပါဘူးနော်မရှိပါဘူးဘုန်းကြီးဆိုတရားဟောအောင်သိပြီးသားဟုတ်ရှင်မြတ်တို့ကဘဝရွေးချယ်မှုဟဲ့ဘလို့ပဲနေတွေရောလောက်အောင်ပါပဲဆိုပြီးတော့လူမျိုးသွားအောင်ကဲနံပါတ်1အဆင့်ရောက်လာတဲ့ခါဒီကတော့ resistance state ကိုရောက်လာပါပြီဗျဘာကိုပြောအောင်သူကခုခံတဲ့အဆင့်ရောက်လာခုခံတဲ့အဆင့်မှာဖြစ်တတ်တဲ့လက္ခဏာတွေကိုကြည့်ပါလူကအမြဲတမ်းနှုံးနေတာဖြစ်ဖို့မှတင်ပါတယ်နော်လူကနှုံးနေတာလောက်ပဲစားသားရဘာပဲအာဟာရရှိတယ်ပြောလူကနှုံးနေတာတနေ့ကုန်လှုပ်ချင်ကန်ကျင်တယ်လည်းမရှိဘူးကဲနောက်တစ်ခုပါတော့ဒေါသတွေရမ်းထွက်နေဒေါသရမ်းထွက်တယ်ဖြစ်ဖို့မှတင်တယ်အဲ့ဒါလေအဲ့ဒါကိုယ့်ကိုယ်တအားသတိထားတဲ့အချိန်နော်အဲ့ချိန်မှာပြောမိပြုမိလုံးမိပြီဆိုရင်တော့ဒါအမှားတွေအများကြီးဖြစ်ဒါအရှင်များတို့ဒီဟာတွေကမဖြစ်လို့ပြောလို့ရတယ်ပရိကတန်ရောစဉ်ပဲပြီးတော့ယဟန်အနာဂံနေဆိုရင်တော့မဖြစ်ဘူးအနာဂံမဟုတ်သေးရင်တော့ရှင်များဒါသောတပန်တဂရကံတော့အတိုင်းဒါတွေလိုပဲဟုတ်တယ်မလားဗျဒါကြောင့်ဒီပြီးတော့ဝိသကာတို့မြည်လေးသေးတဲ့အခါငိုရတာပဲလေအဲ့ဒါတွေကဖိစီးမှုအခြေခံတဲ့ဟာတွေပဲဟုတ်လားအနာဂံလောက်ပြုပရိကတန်ရောစဉ်ပဲလိုက်ပြီးဆိုတော့ဒါတွေလုံးဝမဖြစ်တော့အဲ့တော့ဒီပြီးတော့ကဖြစ်နိုင်ခြေရှိတယ်အလွယ်တကူဖြစ်လာနိုင်တဲ့ဟာတစ်ခုကိုဒီပြီးတော့မဖြစ်ပါဘူးလို့ပိတ်ပြီးညင်းမနေနဲ့တော့လက်ခံလိုက်ဒါအဲ့ဒါကိုဒီလိုမြန်မြန်သိဖို့မြန်မြန်ကူစားနိုင်ဖို့အရေးကြီးတယ်ဒါကိုဆရာတော်ဘုရားမြဲတမ်းပြောပြနေတယ်ဖြစ်ကြောတိုးတယ်ဆိုတာမျိုးပေါ့ဖြစ်ကြောတိုးတယ်ဆိုတာဖြစ်နေမှသိမှတိုးတာဗျဖြစ်လို့ဖြစ်နေမှမသိဘူးဆိုတော့ဖြစ်ကြောရှည်ရက်မကြောင်နောက်တနေ့မိုးတာလင်းသွားတာဖြစ်ကြောရှည်နေတယ်မိုးတာလင်းနေတော့ဒီလိုလိုဖြစ်နေတဲ့စိတ်ပတိမှုတွေကသောကပရိဒေဝတွေကမပြည့်သေးဘူးဒါပဲဒီအတွေးတွေပဲပြန် mind trap ပြီးဖြစ်နေဆိုတော့ဒေါသတွေအရန်ထွက်နေတယ်နောက်တစ်ခုပါအိတ်မရဘူးဇာတရကြီးအဖေသက်ပြီးတဲ့အခါအိတ်မရဘူးဆိုတာမျိုးဖြစ်အဲ့လိုပါပဲဒီလိုလိုပရိုက်တာလုပ်တဲ့အခါကျတော့ကိုခက်ခဲရှိတယ်ကိုယ့်ရဲ့အထက်ကပုဂ္ဂိုလ်ကသဘောထားသိမကြည့်ဘူးကိုအာမပေးဘူးဆိုတော့ခက်ခဲတွေနဲ့ရွာမှာအများကြီးကြုံခဲ့ရတပည့်တော့အိတ်မရဘူးဆိုတာအဲ့မှာတော်တော်ကြုံခဲ့ရကိုကလည်းပရိုက်တာကိုစလုပ်ခါတာဟုတ်ဘိုးကလည်းမကြည့်သေးဘူးကိုယ့်ရဲ့ကြည့်ခဲ့တဲ့ပုဂ္ဂိုလ်ကအာမပေးဘူးဗျ
နောက်ပြီးတော့အခန်းနေပုံကိုယ်တွေလည်းကိုတိုက်ခိုက်နေတာဆိုတော့ဟာတော်တော်တော့ကများခဲ့တယ်အဲ့တော့ပိန်ကတ်လို့အခုကျမှနည်းနည်းစူးစူးပြိုးပြိုးလေးဖြစ်လာထူလို့လို့ပြောဒေါသတွေရန်ထွက်နေတယ်နောက်တစ်ခါအိမ်မရတယ်ဖြစ်တယ်နောက်တစ်ခုပါလားရန်အိတ်တာထားအောင်ထားခြင်းအိမ်ပဲအိတ်ရှင်နေတော့တာဟောဒါလည်းရှင်များတို့သတိထားပြီဟာတကယ်တော့အိမ်မရဘူးဆိုတော့မဖြစ်ဘူးအိတ်တာအချိန်နဲ့အိတ်နေတော့တာဒီလိုမျိုးဖြစ်တတ်တယ်အိတ်လို့ရောဝမဝဘူးကာလနာကအဖေခေါ်တော့တယ်လားအိတ်ရမယ်ဆိုရင်လေမနက်ကဒီပြီးတော့ညှိုးထတာအိတ်မယ်ဆိုပြီးတော့လေဘုန်းကြီးက17ပြောင်းတော့မအိတ်လိုက်အောင်အစီအစဉ်ပြောင်းတော့မအိတ်လိုက်ဘူးအခုလဲညှိုးထတာပါနေကင်းစွန်းစားပြီးတယ်တန်းအိတ်မှာအရန်အိတ်တယ်တဲ့နောက်တစ်ခုကပါလဲလူတွေနဲ့ဘယ်သူနဲ့မှစကားတယောက်တည်းပဲနေငါတယောက်တည်းပဲနေခြင်းတော့လေတယောက်တည်းပဲနေပြီလေစကားကိုမပြောချင်လို့ပါစိတ်မဖြစ်တယ်ဟုတ်ပြီနော်ပြီးတော့ကျတော့ခတ်တယ်အဲ့စိတ်ဖြစ်စကားသိပ်ပေါ်တာခါမပြောချင်တယ်ကကြပြောမယ်လို့ရှာပြောလိုက်ရှာညို့ပဲပြရောက်တဲ့တယောက်လူနော်မင်းလေးဖွင့်ဆိုတာပြောပြီဗျာကျတော့အများစုကလူတွေနဲ့စကားပြောချင်ဘူးအဲ့ဒါခုနကပြောတဲ့လေလေဆက်တင်သိပ်ပေါ်လိုက်ခါတိုင်းသိပ်ပေါ်ဆိုတာခုဖီစီဖြစ်နေတာလည်းဖြစ်အထီးကျန်မျိုးပေါ့ပြည်သူမှုကြောင့်ဒါလည်းအမှန်ချင်နော်ဗျဆုံးဖြတ်ချက်တွေမချနိုင်ဘူးဘာလို့ပါကံဘယ်လိုလုပ်ဘယ်လိုလုပ်နော်လမ်းတော့ကောက်ပြန်ရှောင်းပြေးရွတ်တယ်ဆိုလဲရှင်းတော့ကမတည့်တော့ဟုတ်တယ်လိုမျိုးတွေဖြစ်ကဲဟုတ်ပါပြီအဲ့ဒါဆိုတော့ခုခံတဲ့အဆင့်မှာတော့ဒါပါလေစိတ်ကနေ auto mind အနေနဲ့ဒီပါလေ reject ပြန်လုပ်နေတယ် response ပြန်လုပ်နေတဲ့အနေထားတုံ့ပြန်နေတဲ့အနေထားဒါလည်းဒီလိုသတိထားခန္ဓာကိုယ်ကနှုံးလာပြီဆိုဒါစိတ်ဝိသိမှုရှိလို့ခန္ဓာကိုယ်ကတုံ့ပြန်တာ auto ခုနအစာမကြေတာတွေဘာတွေလည်းဖြစ်လာနိုင်တယ်အဒါအိတ်တာတွေတော့မဟုတ်အိတ်မရတာတွေခေါင်းတွေကိုက်နေတာတွေမျိုးရှိနိုင်တယ်အဲ့ဒါတွေကတော့ခန္ဓာကိုယ်ကနေပြီးတော့တုံ့ပြန်တဲ့ဟာတွေဖြစ်နေတယ်ပေါ့စိတ်ကတော့လူတွေနဲ့ဘယ်သူမှစကားမပြောချင်ဘူးဘာမှလည်းဆုံးဖြတ်ချက်မချရင်ချလည်းမချနိုင်မရေမရာဖြစ်နေတယ်ဝိရောဓိများနေတဲ့ဟာတွေပေါ့အဲ့ဒီအခြေအနေတွေဟာခုခံတဲ့အဆင့်ဖြစ်ပြီးတော့အခုတပြည့်တော့နောက်အဆင့်ရတော့ဗာလေ exhaustion state ရောက်ပြီဆိုတော့ဘာဖြစ်ခြေကိုလက်ပန်းကျသွားပြီဒီအခြေအနေကတော့ဆိုးသွားပြီနော်ပြီးရင်တပြည့်တော့ရမှတ်တွေရှင်ပြတို့ဟိုအမှတ်တွေဖြည့်ကြည့်ရမယ်ဘယ်အဆင့်ရောက်နေလဲယူတဲ့အဆင့်တော့မရောက်သေးဘူးထင်ပါတယ်ဆိုတော့ exhaustion state ကိုရောက်သွားပြီဆိုရင်ဘာဖြစ်လဲခန္ဓာကိုယ်ကတအားနာလာတယ်လမ်းလည်းတောက်လျှောက်ထားတာကိုချင်းချင်းဝတ်တင်နာနေတယ်မတ်တက်လည်းလောက်ရဲရတာမဟုတ်ဒါပေမဲ့ခါးတွေကိုက်နေတာမျိုးတွေအဲ့ဒါမျိုးတွေခန္ဓာကိုယ်ကတအားနာလာတယ်နောက်တစ်ခုပါတော့အစာစားလို့မရတော့ဘူးစားတဲ့အစာလည်းအစာမကြေတော့ဘူးပါစကမီးရမကောင်းတော့တေးစောတဲ့အခါလေအားနေသွားအဲ့လိုမျိုးအစာမကြေတာတွေရင်ပြည့်နေတာတွေအဲ့လိုမျိုးတွေဖြစ်တယ်နောက်တစ်ခုကပါလေခေါင်းတအားထိုးကြိုက်သူနဲ့ထုနေတယ်လို့ပဲခေါင်းတွေတအားထိုးကြိုက်စေးရိုးမဟုတ်ဘူးတာမန်ခေါင်းကြိုက်တယ်ဆိုခါတိုင်းတောက်နေကြပါသည်တော့ဘာညာတောက်လိုက်ရင်ပျောက်နေဒီဟာကြောင့်မပျောက်ဘူးနော်ခေါင်းကြီးပဲရိုက်ခွဲလိုက်ချင်တဲ့ကိုယ့်အကိုဆိုတာမျိုးလိုဖြစ်တယ်ခါတရံသွားကြိုက်ရင်လေသွားတယ်အကုန်ဆွဲနှုတ်ပြရှင်တာဆိုတာမျိုးပေါ့အဲ့လိုမျိုးပေါ့ခေါင်းတွေကြိုက်လာတဲ့ကအဲ့လိုမျိုးတွေဖြစ်တယ်နောက်တစ်ခုကပါလေဒေါသတွေအရန်ထွက်တယ်ဒေါသတွေအရန်ထွက်တယ်ရှင်ဖျားတို့ပြီးတော့ပြောနေတာလေလူတွေကဒီလိုအဲ့လိုဆက်ဆံလိုက်အဲ့ပုဂ္ဂိုလ်တွေသနာတရားပုဂ္ဂိုလ်တွေလိုမြင်ရမယ်သူပြဿနာရှားနေတာမဟုတ်ဘူးသူ့မှာပြဿနာဖြစ်နေရှားတာသဘောပေါက်လားမသိဘူးနော်အဲ့ဒီတို့ကအမြင်ကျတဲ့သူအမျှော်မြင်ရှိတဲ့သူသဘောပိုပေါက်တဲ့သူကဒါအသိခံရမှာပေါ့လူတွေသွားပြဿနာရှားရင်အဲ့လူကပါတယ်ကိုယ်နဲ့မြဲတဲ့ရန်သူဖြစ်သွားမယ်တော့မဟုတ်သူ့ဘဝနလန်မထုံနိုင်လောက်အောင်ဒီစိတ်ဆင်းရဲပင်ပန်းပြီးတော့ခက်ခဲသွားမယ်ဒါတပည့်တော်တို့သတိထားရမယ်အထူးသတိထားရမယ်ချက်ပါဟုတ်ပြီလားဗျာနော်ဒီလိုဘုန်းကြီးတွေသိမရှိဘူးလေစိတ်မရှိလို့လည်းဘုန်းကြီးဖြစ်လာလားမသိဘူးဘုန်းကြီးဖြစ်လို့သိမရှိလားအဲ့နှစ်ခုပြီးတော့ဘယ်အသအကြောင်းမသိဟမ်အဲ့ဒါတော့ဒီဗီဒီယိုတို့ကဟောစင်တော့ရတယ်ဒီဟာကိုကုမဲ့ဆိုရင်တကားနားထောင်ရတာဒီဟာရဲ့သဘောသူပြောတာလေးနားထောင်ပြီးတော့အဲ့သူ့ရဲ့အချင်းတွေကိုဒီလိုခဲ့ရတာအခါရံပြေးလေးပြောတယ်ခါရံပြီးတော့ရန်ရှာတယ်လို့ပြောရင်ပြောလိုက်မယ်အဲ့ဒါကိုဒီလိုလိုက်ပြီးဒေါသဖြစ်လို့မရဘူးရှင်ရတဲ့သဘောပေါက်မလားမသိနော်ဟင်းလင်းလောက်တဲ့ပုဂ္ဂိုလ်ကဒါအရေးကြီးတယ်သူကစိတ်တန်ရာရနေလို့စိတ်မှာပင်ပန်းနေလို့ခက်ခဲဖြစ်တဲ့အချိန်ဒီလိုကုစားတဲ့ပုဂ္ဂိုလ်ကလိုက်ပြီးတော့ဒေါသထွက်ပြီးတပည့်တော်လည်းအဲ့ဒါပြန်စဉ်းစားကြည့်အဲ့ဒီပေါ်မှာရောကိုယ်တိုင်ရောကျင်နေရလားမကျင်နေရဘူးအဲ့ဒါတိခံပြီးတော့သူ့ကိုသဘောပေါက်အောင်ဒီလိုက
နားလေပေးလိုက်တာနဲ့မြာသူကူသားလို့လွယ်ကူသွားတယ်ဖြစ်ကြောမရှိတော့ဘူးပေါ့ဗျာဆဲပေါ်သေးရကြီးလေသဲပေါ်ရိုက်ရကြီးလေရိုက်ပေါ်တော့ဒါတီးခံလိုက်ပေါ့ဗျာအဲ့ဒါနဲ့မြာတပည့်တော်တို့ကအဆင်ပြေသွားလိုက်ဟုတ်လားအဲ့တော့အောက်လူကြီးနေတယ်ထက်လူကြီးနေဒါတွေလည်းကြုံရတာပဲလေတပည့်တော်တို့အထက်လူကြီးတွေနဲ့ကြုံတဲ့အခါဒီလိုမျိုးတွေခက်ခဲရှိရတာဟုတ်လားဒေါသတွေအရန်ထွက်နေတဲ့နောက်အဲ့လိုမရတော့ဘူးဆိုတာမျိုးတွေဖြစ်တတ်တယ်တဲ့အဲ့ဒါဆိုရင်ဘာဖြစ်တဲ့အချိန်လေးလဲအဲ့လိုမရရင်တော့ရှင်များရဲ့3ရက်လောက်အိမ်မရရင်ဒါတော်တော်ချင်းနေဆိုးလာနားတဲ့လေးတွေပါတွေထွက်လာနားတဲ့လေးတွေပါထွက်တာဦးနဲ့ဖြစ်လာဒါခန္ဓာကိုယ်ကတော်တော်ကြီးကိုတုံ့ပြန်နေရှင်မ9ရက်တစ်ပတ်လောက်အိမ်မရဘူးဆိုတော့သေဖို့တာပြန်တော့စိတ်ကြောင်းသွားပြီအဲ့လိုစေးတောက်ရင်တောက်တော့ဆရာဝန်တွေနဲ့ပြန်ပြောတော့မဟုတ်ရင်သူကြောင်းသွားပြီဟုတ်ပြီလားအိမ်မရဘူးဆိုတာနဲ့ရှင်မကြောင်းတော်ကန်းတန်းတွေသူလျှောက်ပြီးတော့ထင်အောင်ထင်မှားတွေအများကြီးဖြစ်တော့မလဲဗျာအနည်းဆုံး psychosis ကစပြီပေါ့ neurosis တွေဟုတ်လားအမျိုးမျိုးဓာတ်တွေပေါ်လာမယ်အဲ့အရာတွေကဘာနဲ့ဖြစ်လာလဲဆိုတော့စိတ်ဖိစီးမှုနဲ့ဖြစ်လာတဲ့ဟာတွေပေါ့ဒီပြီးတော့တို့သဘောတရားတွေပေါ့ဗျာကိုယ့်ရဲ့မိသားစုဝင်တယောက်နေဆုံးသွားတယ်ဆိုရင်အမှတ်တရပေါ့အမှတ်တရပေါ့စိတ်ဖိစီးမှုတွေရမှတ်နေတယ်ပြီးတော့အခက်ကြည့်ပေါ့ကွာအရှင်မြတ်တို့ဖုန်းတွေထဲမှာပြီးတော့ထည့်ပေးတာပါတယ်နောက်တစ်ခါထောင်ကြတယ်ရမှတ်80ပေါ့အမျိုးသမီးတွေဆိုကိုဝင်ရတယ်ဒါမှမဟုတ်ကိုမိန်းမကိုဝင်ရတယ်အမှတ်60ပေါ့ယောဂဖြစ်တယ်53ရှင်ပြတို့ပြည့်ပြီးတော့ရှောက်မဖြစ်နဲ့နော်ကိုဝင်ရတာတွေပဲရှောက်မဖြစ်ရလူတွေအားလုံးနဲ့သက်ဆိုင်တဲ့ဟာတွေပြောတာနော်နောက်တစ်ခါမင်္ဂလာဆောင်နေမင်္ဂလာဆောင်ဖို့အတွက်အစီအစဉ်တွေဆွဲပြီးဆိုအဲ့ဒါသိပြီးသူတွေများလာရမှတ်90ပေါ့အဲ့ဒါမျိုးတွေပေါ့ဗျာအဲ့ဒါမျိုးတွေလိုက်ပြီးတော့ဖြည့်လိုက်မယ်ဆိုရင်ရှင်ပြတို့ဖုန်းထဲမှာဒီကိုထည့်ပြီးနော်ကိုယ်နဲ့သက်ဆိုင်နေအဖြစ်အဲ့ဒါတော့ရမှတ် interpreting လုပ်တဲ့အခါကျတော့ score ကဘယ်လိုမျိုးရှိရမလဲပေါ့ရမှတ်150အောက်ဆိုရင်ပါတယ်ဒါအချင်းနေကောင်းပါတယ်ဒါသိပ်ပူပန်စရာမဟုတ်ပါဘူးစိတ်ဖိစီးမှုဒါပုံမှန်ဖြစ်နေကြအနေအထားပဲရှိတယ်ဒါတော့ကတော့လူတိုင်းရှိတယ်ဟုတ်လားခုနအနာဂါယန္တာမဖြစ်သေးသေးလူတိုင်းရှိနေတာရမှတ်150 300ကြားဆိုရင်ပါလဲနည်းနည်းအနားယူဖို့လိုပြီဒါအနားယူမှရမဟုတ်ရင်ဒီ exhaustion state ကိုရောက်သွားနိုင်တယ်ရမှတ်300နဲ့အထက်ဆိုရင်တော့ဆရာဝန်ပြတော့မဟုတ်ရင်ရှင်များတို့တရားလေးရောက်တော့စိတ်ကူးစိတ်ရောက်တော့ပဲဒီလိုချင်းတွေဖြစ်သွားနိုင်တယ်အဲ့တော့စိတ်ပညာဆိုတဲ့သဘောကနေဘက်အားကျနေဘက်အားကျတာဖြစ်တဲ့အတွက်သူကတချို့စိတ်ယောဂါကကုလို့ပျောက်နိုင်တယ်အတော်နေတဲ့အတိုင်းတာပမာဏတချို့ကြတော့သူနဲ့အတူတူရှိနေတဲ့သူတွေကပညာသားပါဝါနဲ့သူ့ကိုအတူတူရှိပေးနေတယ်အထင်ကြောင်းပေးနိုင်တယ်ဆိုရင်ဒီယောဂါရင့်မလားတချို့ကြတော့ဘယ်လိုမှကိုမပြောင်းနိုင်ဘူးဒီယောဂါနဲ့ပဲသိမယ်ဆိုတဲ့အဆင့်တွေလည်းရှိတယ်စိတ်ပိစီမှုတွေကလေအဲအကြောင်းဒီလိုတော့ဒါလေးတွေကိုသတိထားပြီးတော့သူကဘယ်လိုအခြေအနေလောက်ရှိတယ်လဲဆိုတာကိုပြီးတော့အကဲခက်တတ်ဖို့လိုပါတယ်ဟုတ်ပြီဒီလိုမနှက်ဖန်ကြရင်တော့ဗုဒ္ဓရှုတော်ကနေပြီးတော့ချင်းကပ်မယ်ဒီနေ့တပြီးတော့နိုင်ငံတကာကသူတို့တွေ treatment ယူတဲ့ပုံစံလေးတွေတို့ကြည့်အောင် stress management in your life ဒီလို stress management လုပ်တော့မယ်ဆိုရင် stress ကတော့ရှင်များတို့ရှိလည်းမရှိဘူးလားလူတိုင်းတစ်ပါးရင်းဒီတိုင်းမှာရှိတော့တပြီးတော့မှလည်းရှိတယ်မရှိဘူးဆိုတဲ့နေ့မရှိဘူးအနေနဲ့အများပဲကွာခုန150ထက်တက်မသွားဘူး score ကအဲ့ဒီခါမှာတပြီးတော့က AC ပဲတိတောင်မသိတာလိုက်ဆို150အထက်ရောက်သွားပြီ300ပဲနီးလာပြီဆိုတော့သိတာသွား300ကျော်လောက်အောင်ထိတော့ဒီလိုမဖြစ်သေးဘူးပေါ့ဒါဖုန်းကြီးလည်းဖြစ်တယ်တခြားနိုင်ငံဆိုရင်တခြားနိုင်ငံလူတွေဆိုရင်တော့ဗုဒ္ဓအဆုံးမရမထားတဲ့သူဆိုရိုးရိုးနိုင်ငံရဲ့အခြေအနေမျိုးဆိုရင်ယူကြောင်းသွားတဲ့သူတွေကိုတက်သေးတဲ့သူအများကြီးဖြစ်မယ်ရိုးနိုင်ငံကတော့ဒူဝေတာပဲခံတယ်စီတိုးကလည်းစီတိုးတဲ့နေရာမှာရှင်များဘောက်လေးဖွင့်ပြီးအေးဆေးပဲစံတိုးလည်းစံတိုးတဲ့နေရာမှာအေးဆေးပဲရိုးရိုးနိုင်ငံအတော့ဒူဝေတာပဲခံတဲ့ဟာဒီအကုသိုလ်ဓာန်တွေထဲမှာနေခဲ့တာများတော့လေအဲ့ဒါပေါက်တဲ့နဖူးမထူးတော့ဘူးဆိုတာမျိုးကနေတတ်သွားတယ်အဲ့ဒါလည်းမဆိုးဘူးပဲမဆိုးဘူးဘာသာရေးရှုတော့ကြဒါအမြဲတမ်းမဖြစ်ပါဘူးအနေသာပါပဲမမြဲတဲ့ဟာတွေပဲဟောဘဝရလာဒီတိုင်းပေါ်ဆိုတာလိုမျိုးလေးရှိတယ်တနေ့ကဒီကစီတွန်းနေတဲ့နေရာကားပေါ်အတွက်စားစရာတောက်စရာတွေဟန်ကြအိမ်မှာမိန်းမတွေရှိတဲ့အခါကျတော့မလွတ်လပ်ဘူးလေကိုကညာ ABC တိုးရတာဆိုတော့အစင်အောင်ပြေးနေတယ်မှာဖဲဝိုင်းလေးတွေရောဗာဒီတော့နိုင်ငံအဆင်ပြေတယ်ဘလို့နေတယ်ဟုတ်လား
တခြားနိုင်ငံမှာတော့အဲ့လိုခက်ခဲကြီးတွေသိကျုံသွားရင်ယူသွားပြီးတော့ကိုတတ်သေးသွားပြီးတော့မခံနိုင်အဲ့တော့သူတို့ကတော့ကုစားနည်းတွေဒီလိုပြောထားပါတယ် meditation practice လုပ်တာတွေ exercise လုပ်တာတွေအဲ့ဒါတွေပြောလို့လေ့လာကြည့်အောင်ဒီမှာခုနှစ်ချက်နံပါတ်1ကပါလေအဲ့ဒီ breathing exercise လို့ခေါ်တာပါအဲ့တော့ breathing exercise ကတော့နိုင်ငံခြားကတော့ရှူလိုက်တဲ့ဆိုရင်ခဏနဲ့1 2 3 4 5 6ခေါ်အဲ့တချို့ကြလဲ8 4 8တချို့ကြလဲဒီလိုရှိတယ်တချို့ကြလဲခုန1 2 3 4 5 6ခေါ်ခွန်6 5 4 3 2 1ဒီလိုမျိုးတွေသွားတာရှိတယ်အောက်ထားတာမျိုးရှိတယ်ပြီးမှခဏနဲ့ပြန်ထုတ်တာခဏနဲ့ရှူတယ်အောက်ထားတယ်ခဏနဲ့ပြန်ထုတ်တယ်အဲ့လိုမျိုးတွေရှိတယ်ဒီလိုတို့ခဏနာနီးနဲ့တော့မတူဘူးနော်ဒီလိုထာဂရာပြတဲ့ခဏနာနီးကဘယ်လိုပြောဝင်လေထွက်လေ1ဝင်လေထွက်လေ2ဝင်လေထွက်လေ3 1ကနေ9အထိ9တဲ့တော့ရုပ်လို့မရဘူး10ထက်လည်းပို့လို့မရဘူးဝင်လေထွက်လေ9နေဝင်လေထွက်လေ1ကနေ6တိဝင်လေထွက်လေ1ကနေ9တိဝင်လေထွက်လေ1ကနေ10တိဒီလိုမှတ်တာဒါထာဂရာပြနည်းနည်းတော့ခတ်တယ်အဲ့တော့ဒီတော့ပုံတစ်ခုပဲထားတယ်ဝင်လေထွက်လေ1ကနေ9တိပုံမှန်ထားလိုက်တယ်1ကနေ9တိပုံမှန်ရှူတာပဲ1ကနေ9ပြည့်ပြီဆိုရင်1ဝါရနောက်2ဝါရ3ဝါရ4ဝါရဇက်တိုက်5ချိန်လောက်ဇက်တိုက်ရအောင်စိတ်တွေမထွက်အောင်စိတ်တွေမဝင်အောင်ပေါ့အတွေ့တွေမပြတ်အောင်အတွေ့တွေဝင်မလာအောင်ကြာနာအောင်စိုက်ပြီးတော့ရှူလိုက်ရှိုက်လိုက်တယ်ဆိုရင်အဆင်ပြေသွားတယ်ရှင်ဝင်လေထွက်လေက10မိနစ်ကို12ကြိမ်ရှိတယ်1ကနေ6ထိတရားကုံတော်ပူဇော်တော်အဖြစ်ပြဝင်လေလေ1ကနေ6ထိရည်မယ်ဆိုရင်1ကနေ6ထိနှစ်စုံဆိုရင်10မိနစ်အဲ့တော့သူစိတ်ပညာကနေပြောတာတယ်စိတ်ကိုတဲ့မိနစ်40ကြာတိုင်း10မိနစ် reset ချဖို့လို့တဲ့ဒီလိုဖုန်းတွေပါလေဆို reset ချရတယ်လေကွန်ပျူတာဆိုရင် reset ချရတယ်လေ power order နဲ့ reset ချတာနဲ့မတူဘူးဟိုအိတ်လိုက်တာ power order နဲ့တူတယ်ပေါ့ဗျာ reset ချတယ်ဆိုတာစိတ်ကို reset ချရတာ reset ချတာဒီပါလေဟို cache file တွေပါတွေပေါ့ဗျာဂျမ်းဖြစ်နေတဲ့ file တွေပါတွေရှင်းထုတ်လိုက်တာနဲ့တူတယ်ပေါ့ဟုတ်တယ်မလားအဲ့လိုမျိုးပေါ့အဲ့တော့ဒီလိုဒီဟာလဲအဲ့လိုပဲ breathing exercise ဝင်လေတက်လေမှတ်ပြီးတော့1ကနေ6ထိနှစ်စုံလောက်မှတ်မယ်ဆိုရင်10မိနစ်အဲ့တော့တနာရီပြည့်တိုင်းအနည်းဆုံး10မိနစ်လောက်အချိန်ပေးပြီးတော့အဲ့လိုမှတ်မယ်ဆိုရင်တနေ့ကုန်လူကမပင်မှန်းတော့အများနဲ့ research ချနေတယ်ဟုတ်တယ်မလားမပင်လည်းမပင်မှန်းပိုးပြီးတော့လှုပ်ဆောင်ချက်တွေပိုးပြီးမြင်လာတာတွေ့လိမ့်အဲ့ဒါရှင်များတို့ကဝိပဿနာတရားတွေအားထုတ်ရင်အားထုတ်နေတိတ်ပင်ပန်းလိုက်ရင်သမထဘက်ကိုပြန်ပြီးတော့အနားယူရတာတွေမရှိဘူးလားအဲ့ဒါကိုဒီလိုထာဂရာတော့ဘယ်လိုပြလက်နက်တွေတိုက်ပြီးခိုက်ပြီးတဲ့အခါနော်တုံသွားတာတွေရှိတယ်ပဲ့သွားတာတွေရှိတယ်နောက်တန်းကိုပြန်ပြီးတော့ဗဘဲမှာပြန်တရတာတွေမရှိဘူးလားအသမထထဲမှာပြန်ပြီးတော့အချင်းတစ်ခုပြန်ယူပြီးအင်အားဖြစ်လာရင်ဝိပဿနာပြန်ရှုဒါအတက်ဆုပ်ခံစစ်တိုက်စစ်ပူစစ်ခွာစစ်ဒါလေးတွေကိုစနစ်တကျလှုပ်တတ်ရင်မပင်မမနဲ့တရားအားထုတ်နိုင်တယ်ပေါ့ဗျာကဲဟုတ်ပြီအဲ့တော့ရွတ်တော်ကအသက်ရှူလေးခြင်းကန်းကိုတပည့်တော်လူတွေတင်တဲ့အခါနိုင်ငံတကာလာတဲ့နီးတွေကိုတော့မပြောတော့ဘူးကဏ္ဍနာနီးကိုပေးလိုက်တယ်တစ်ကနေခွန်ကြီးရေမှတ်အဲ့လိုပေးလိုက်တာအနည်းအမြန်အစင်မှတဖန်ရည်အတွက်နီးဒီဆရာတော်ဘုရားကြီးကတော့အာနာပါနဒီမနီမှာကင်ထားတော့အဲ့တော့ breathing exercise ကနိုင်ငံတကာမှာလဲ strap ကုစားတဲ့နေရာမှာ technique တစ်ခုအနေနဲ့သုံးနေကြပါတယ်သူတို့ကတော့ခုပြောတယ်ကဏ္ဍ5ခုရည်တဲ့ထားတော့ပြီးရင်5ခုလောက်အောင်တယ်ပြီးရင်9ခုလောက်ပြန်ထုတ်မယ်အဲ့ဒါမျိုးဝင်လေဆို1 2 3 4 5ပြီးရင်အောင်ထားတယ်နဲ့1 2 3 4 5 6အပြင်ပြန်ထုတ်1 2 3 4 5 6ခေါ်ဒီလိုမျိုးပေါ့ဒါတော့ကဏ္ဍကတယောက်နဲ့တယောက်မတူအဲ့လိုမျိုးသူတို့ကကုစားတယ်အဲ့တိုင်းအကျိန်10ချိန်လောက်တို့မို့အကျိန်20လောက်ရှူလိုက်ရင်လူက stress feeling တွေက cancel ဖြစ်သွားပြီလူကပေါ်ပါ relax ဖြစ်သွားပြီအဲ့တော့အခုဒီဗီဒီယိုပြောတာအရှင်များတို့ဝင်လေထွက်လေကပုံမှန်ရှူချိုက်တဲ့ဟာလူတယောက်က10မိနစ်ကို12ကြိမ်ဝင်ထွက်အစုံ12ကြိမ်ရှိတယ်တနားရီဆို920ရှိတယ်အချိန်မှ920ရှိတယ်မလို့မယုံကိုယ့်ကိုသူ့တင်တာလှုပ်ကြည့်ပါရနော်ဒီကတော့ဝါသာပါလို့လှုပ်ကြည့်တတ်တယ်အဲ့ဒါဆိုတော့အဲ့ဒီဟာတွေကိုရှင်များတို့တနားရီပြည်တိုင်းဝင်လေထွက်လေနှစ်စုံလောက်တက်ကနေ6ဒီနှစ်စုံလောက်ရအောင်လုပ်လိုက်မယ်ဆိုရင် stress feeling တွေအများကြီးရော့ကျသွားတယ်ရှိပါတယ်လုံးဝအတွေးတွေကိုမဝင်စေနဲ့စိတ်တွေမပြန့်စေနဲ့လုံးဝစိတ်ကိုရှင်များတို့ကုစားပြီးသားဖြစ်သွားလိမ့်မယ်မပင်ပန်းတော့နော်ဒါတစ်ခုနောက်နံပါတ်2ကဘာလို့လဲ
physical exercise လုပ်လိုက်တဲ့အခါအာယုံလေးတွေပြောင်းသွားတယ်တန်ရှင်းလက်သက်တဲ့နေရာမှာပြေးလိုက်လွှားလိုက်အားကစားလေးလုပ်လိုက်တဲ့အခါကျတော့လူကပေါ်ဝလန်းဆန်းသွားတယ်ဘယ်တော့ပြင်မှချင်းလေးကောက်ခတ်လိုက်တယ်ဘောလုံးလေးကောက်ကန်လိုက်တယ်ဆိုတာမျိုးပေါ့နော်လမ်းလေးလျှောက်လိုက်တယ်လမ်းလျှောက်ရင်စကားလေးပါလေးပြောလိုက်တော့မေ့ပြောက်သွားဒီလိုမျိုးဖြစ်သွားဒါအားကစားလုပ်တာ physical exercise လုပ်တာကလည်းစိတ်ဝိသိမှုကိုကူစားတဲ့ technique တစ်ခုပါပဲနောက်တစ်ခုကဘာလဲnature သဘာဝနဲ့တွေးထိတာပေါ့ဗျာသဘာဝနဲ့တွေးထိလိုက်တာနဲ့ဒါကြောင့်မြတ်စွာဘုရားရှင်ကျတော့အမြဲတမ်းတောထဲမှာနေရတာပို့ပြီးတော့သဘောကျလူထဲမှာအလုကိစ္စလွဲရင်ဘုရားကိစ္စမရှိဘူးဆိုရင်တောထဲမှာပဲဒီစင်းသုံးညာကရံဘောဟိထတ္တတန်တစိတ်တ္တယောဂီနော်ဆိုတာတန်တစိတ်တ္တဖြစ်ဖို့ကသုံးညာကရဖြစ်ဖို့လို့လေသုံးညာကရဒီလိုထူးခြားဆရာတော်ဘုရားကြီးတဲ့သုံးညာကရကိုကာမဂုဏ်အာယုံ၅ပါးစိတ်တဲ့နေရာလို့ပြောတယ်ဒါပိုးကြိုက်တယ်ကြီးအတန်တိတ်ရုံလေးနေမဟုတ်ဘူးစားတရားလည်းအနားမှာမရှိမှဟုတ်လားဝိသရာတွေလည်းများမနေမှကြည်တရားမြင်တရားတွေလည်းမများမှဟုတ်တယ်ရှင်များတို့ဖုန်းလေးတစ်လုံးနဲ့တောထွက်ကြည့်ပါလားစင်ပြေလားအင်တာနက်လိုင်းမပြီးတာနဲ့ကိုဒုက္ခများဟိုနဲ့တော့ထိုင်လိုက်တရားထိုင်ပြမှာမဟုတ်ဘူးတရားထိုင်တဲ့အကြောင်းလေးအင်တာနက်ကတင်ကျင်သေးတယ်ကဲခက်ဘူးလားတကယ်တရားထိုင်အင်တာနက်တင်ကျင်ရပါဒိဗ္ဗေမရှိတာရှင်များလိုင်းမကောင်းတော့စိတ်ကရှည်တယ်အဲ့ကြရင်ပါ VPN ကိုတစ်မျိုးပြောင်းချိန်ပြလားတရားထိုင်နေပါတယ်ပေါ့တရားတော့ရအောင်ပါဒီတော့လို့ပဲပြောနေပါဗျာနော်သဘာဝနဲ့တွေ့ထိတယ်ဒီတော့လူလောက်ထားတဲ့ဟာတွေမဟုတ်ဘူးလူလောက်ထားတယ်သဘာဝတရားနဲ့တွေ့ထိလိုက်တာနဲ့ဒီတော့ဟာအဖြစ်လဲ relax ဖြစ်သွားတယ်အဲ့ဒါလေးတွေကဒါကြောင့်ခင်ဗျားပြလုပ်ငန်းရှင်တွေဒါငါးလေးထွက်မြတ်လိုက်ပင်လယ်ထဲထွက်လိုက် beach သွားလိုက်ဆိုတာမျိုးတွေပေါ့ဒါသူတို့ကလှုပ်တတ်တာဟုတ်ဗျကဲနောက်တစ်ခုပါလဲ socializing လုပ်တယ်လူတော့တိုးတယ်လူတွေနဲ့စကားပြောတယ် social media သုံးတယ်ဒါလည်းတခဏပဲကောင်းကြာလွန်းရင်တော့ကိုယ်အချိန်တွေတအားကုန်သွား socialize လုပ်တယ်ဒါပေမဲ့ဒီတော့တစ်ခုပြောမယ်နော်ကိုညီကိုတွေလို့သဘောထားပြီးပြောတာပါဒီတော့ဆရာလုပ်ပြောတာဘုန်းကြီးတွေအဲ့လူတွေပြောသလိုလူတွေရေးသလိုလိုက်ရေးတာပြောတာတွေတော့မကောင်းဘူးဗျာလူတင်သေးခံရတယ်အဲ့ line ပေါ်တက်ပြီးတော့ရင်ထဲကဘလို့ဖြစ်တယ်ဆိုတော့သမီးသားကိစ္စလို့ဘာလို့ဘယ်သူနဲ့မကျင်တဲ့ဒါလို့ဘာလို့ရှောက်မပြောနဲ့အဲ့ဒါ social branding လို့ခေါ်တယ် social branding အဲ့ social branding ဘယ်လောက်ကြောက်စရာကောင်းလဲအရှင်မြတ်လွန်ခဲ့တဲ့နှစ်10နှစ်လောက်ကတင်ထားတဲ့ဟာမျိုးဖြစ်ရင်လေအရှင်မြတ်တင်ထားတဲ့ဒီဟာကိုမှတ်ထားမှာပဲဟုတ်လားအချက်လက်တွေရှာခြင်းအရှင်မြတ်ပေါ်လာလိမ့်မယ်အပုတ်တွေကဖော်ခြင်းလွယ်တယ်အဲ့တော့ဒီ social branding တိစောက်တဲ့နေရာမှာ digital brand လို့လည်းခေါ်တယ် social brand လို့လည်းခေါ်တယ်ပျော်စရာလည်းမတင်နဲ့ရည်စရာဟာသဆိုပြီးတော့လူတွေထင်သေးနိုင်တဲ့သကလုံးမျိုးတွေကိုလူချင်းချင်းပြောတဲ့စကားမျိုးဘုန်းကြီးချင်းချင်းပဲရည်သားဖြစ်နေတာလို့ဘာလို့တချို့အမျိုးမျိုးလျှောက်တင်တာဒါဘုန်းကြီးကအချောက်ဖြစ်သွားတာလို့ဘာလို့မနေရပဲတွေ့တယ်ဘုန်းကြီးတွေဘာသူကြောင်းတော့မသိမကောင်းဘူးကွာကိုတိတာတော့သဘာဝပေါ့ဗျာထားလိုက်တော့နော်ဒါပေမဲ့အဲ့ဒီဟာတွေကိုရှော့ပြီးတော့မတင်ကြပါနဲ့ပုံရိပ်ထိပါလေကျွန်တော်တို့ပြင်ပမှာကိုယ်ခန်းတဲ့ကိုနေရာနဲ့ကိုနော်ကိုလွတ်လပ်မှုနဲ့ကိုကြိုက်တယ်လို့နေဒါကိုပြစ်ကိုခံပေါ့ဒါပေမဲ့ social brand တိစောက်တဲ့နေရာမှာတော့ဒီလိုကအဖွဲသီးနဲ့တိစောက်တာဖြစ်ပါတယ်ဘုန်းကြီးဆိုတာနောက်ရှင်တို့ဂရုံးတုံးထိုင်ဂရုံးတိုင်းပေါ်မှာတောင်းယူရအဲ့ဒီအတွက်ဒီလိုက social brand ကိုတော့သူ queue site ဖို့လိုတယ် socializing လုပ်တယ်ပေါ့လူတော်တိုးတယ်လူတွေနဲ့စကားပြောတယ်ခုနပြောတယ်ရင်ဖွင့်လိုက်တယ်ဆိုတာမျိုးလေးတွေပေါ့အဲ့ဒါဆိုတော့လူတက်တာတော့တာရှိတယ်တို့တော့ဒီတော့အဲ့ဒီဟာကိုတော့ social ကိုတော့နည်းနည်း queue site ပြင်ပလူမှာတယောက်ချင်းပြောတာကတို့အဖွဲ့အစည်းနဲ့ပြောတာတိတ်ပြဿနာမရှိပေမဲ့ line ပေါ်တင်လိုက်ပြီးတော့အဲ့ဒါတော့မှတ်ထားတာလို့ screenshot တို့တွေ့လားဘုန်းကြီးကဟို iPhone 3လို့တို့ကား3လို့တို့ MacBook 3လို့တို့အဲ့တပီတော့လှူတဲ့ဟာတွေဆိုရင်မတင်ပါဘူးတပီတော့လှူတာလည်းမတင်ပါဘူးသူများတပီတော့လှူတာလည်းမတင်ပါဘူးအသုံးလို့ဒါတွေကသုံးနေဟာတွေလေကြွားတရားမှမဟုတ်တာသူများပေးတဲ့ကစားနေရတဲ့လူတွေရှင်များတို့ထင်ကြီးနေတယ်သူများပေးတဲ့ကစားအဲ့ဒါသဘောပေါက်ထားရင်ရတယ်ဘုရားရှင်ကပြည်စည်းလေးပါးဟာတက္ကမတွေနဲ့ဆက်နေတယ်လို့နေတိုင်းစဉ်းစားအဘိနာသုံးမှာမပြောဘူးလားငါရဲ့အသက်မွေးမှုဟာတက္ကမတွေနဲ့ဆက်နေတယ်ဘာများကြွားတယ်ရှိလို့တော့ရှင်များတို့အကြီးရတာအကြီးပေးတာကဲတာရထားတာဒါပဲအဲ့ဒါဆိုရင်တော့ရှင်များတို့ကြွားမနေနဲ့အဲ့ဒါအန္တရာယ်များတယ် socializing မှာ queue site ဖို့တစ်ချက်။ကဲနောက်တစ်ခုပါလေဒါတော့ပန်းရနံလေးတွေရှူချရတယ်ရှင်များတို့ကြိုက်တဲ့ပန်းစပယ်ပန်းရနံလေးတွေပါလေးဖြစ်မဲ့နိုင်ငံခြားမှာတော့သူက lavender လို့ပြောတယ်အဲ့ပန်းရနံလေးရလိုက်တယ်နဲ့ဒီလိုအခန်းထဲမှာဆိုရင် lavender ပန်းအနံ့အတုပေါ့ဗျာအစ်စ်တော့မဟုတ်ဘူးဈေးသိပ်ကြီးတယ်
အဲ့ဒါမျိုးလေးတွေနဲ့ရှူရှိုက်လိုက်တဲ့ဆိုရင်လည်းဒါ fresh ဖြစ်သွားတယ်ပေါ့နောက်ဆုံးတစ်ခုတော့ရှင်များတို့ကြိုက်ဆုံးဖြစ်မဲ့ထင်တယ်ဘာလို့ဗျာကောင်းကောင်းစားရှယ်ပဲစိတ်ပြီးသိမှုကလေဒါငါကြီးကြပြလိုက်အဝကြပြလိုက်နောက်နေ့မစားရင်နေပြီသိအဲ့ဒါလိုမျိုးပြင်မယ်ကောင်းကောင်းစားမယ်အာဟာရပြည့်တဲ့ဟာတွေစားအဲ့ဒါဆိုရင်တော့ဘာဖြစ်လဲစိတ်ပြီးသိမှုတက်တာသွားမယ်နော်နောက်တစ်ခုက procrastination အဲ့အချိန်မဆွဲပါနဲ့တဲ့အနောက်နေ့လောက်တာပေါ့နောက်နေ့ရတာပဲနောက်အချိန်တွေအများကြီးကြံနေတယ်အေးစေးနောက်အချိန်လည်းကတ်သွားရောမပြီးတော့ဒီလိုတွေဖြစ်သွားအဲ့ဖိအားတွေပိုးမများဘူးလားအဲ့တော့ပုံမှန်လောက်သွားကာလောကတ္တိဘုရားတွေအချိန်ကလူတိုင်းကိုတော်တိုင်းကိုခဲစားနေတာယဟန္တာမဖြစ်သူရဲ့အချိန်ကိုပိုင်တဲ့လူတယောက်မှမရှိဘူးယဟန္တာတွေကတော့အချိန်ပိုင်သွားပြီအဲ့တော့ဒီလိုကအချိန်ကိုစနစ်တကျသုံးတတ်ဖို့ဒါအရေးကြီးပါတယ်အချိန်ဆွဲလိုက်ရင်ဒီလေးဖြစ်သွားတာနဲ့မြတ်ဒီလိုကအလုပ်ဖိအားတွေတာဝန်ဖိအားတွေများလာဖို့ရှိအဲ့ဒီတော့ဘာလို့အောင်ဆိုနေ့စဉ် to do list နေ့စဉ်ဘာအရေးကြီးတယ်လဲဆိုတာအိပ်ပြီးဆိုတာအိတ်ခဏီးပြီးဆိုတာမနေ့ကဘာတွေအရေးကြီးလဲလုပ်ငန်းမှာအရေးကြီးဆုံးဟာတွေကိုအရင်ဆုံးထားမယ်ဒါမနေ့က time management ကြောက်ပါမယ်ဒီလောက်လေးပဲနော်အဲ့တော့နောက်ဆုံး slide အနေနဲ့ဒီပါ a negative mind will never give you a positive life အစိုးမြင့်စိတ်နဲ့တော့အကောင်းမြင်ဘဝကိုဘယ်လိုမှမတည်ဆောက်နိုင်ဘူးအစိုးမြင့်စိတ်တွေနဲ့ဘဝအကောင်းကောင်းမရနိုင်ဘူးလို့ပြောတာအောင်မြင်တဲ့ဘဝဆိုတာလည်းမဖြစ်နိုင်အဲ့ဒါဆိုရှင်များတို့အကောင်းမြင်စိတ်ဖြစ်ဖို့ဆိုရင်ဒီပြီးတော့ကစိတ်ထဲမှာဖိအားတွေလွန်ကဲမနေဖို့လိုတယ် stress တွေ depression တွေများနေတော့ကိုယ့်ကိုအမြဲတမ်းအစိုးမြင့်နေမှာအစိုးမြင့်တဲ့စိတ်တွေနဲ့ကျင်လဲနေသေးရတော့အကောင်းဘဝဆိုတာဘယ်လိုမှယုံမထားနိုင်ဘူးဆိုတာသိကြတယ်အဲကြောင့်ဒီပြီးတော့အကောင်းမြင်စိတ်တွေဖြစ်အောင် stress တွေကိုနည်းနိုင်မြနေအောင်နေစဉ်ဒီ stress reduction တွေကိုလုပ်ဖို့လိုပါတယ်အဲ့ဒါဆိုရင်ဒီပြီးတော့အောင်မြင်ပါပါဒီနေ့တော့ဒီလောက်ပါပဲ